ကဲနေ့သာသနာတော်နှစ်2566ခုနှစ်ကောဇာတက္ကတိ1383ခုရာစုလာဇန်5ရက်နေ့ခရစ်နှစ်2022ခုဇန်နဝါရီလ6ရက်ပေါ့ဦးဇင်းတို့ရှိဒီခါကြီးရှိ5ရက်နေ့ကျာဇာပရိနိမာဒါဟောကြားအပ်သောဝိပဿနာလုပ်ပြီးတရားငါကြီးဘယ်နှစ်ကြိမ်မြောက်ဖြစ်ပြီလဲ82ကြိမ်မြောက်ပါဗျာ82ကြိမ်မြောက်ဝိပဿနာအလုံးပိတရားအဲ့တော့82ကြိမ်မြောက်ဝိပဿနာအလုံးပိတရားကိုမဟောကြမနာကြသည်မီဒေသနာတော်ပိုင်ရှင်ဒေသနာတော်ဥက္ကဋ္ဌဖြစ်တော်မူသောဘုရားရှင်ကိုဥဇွန်ပထမရှိခိုးကြရအောင်ဇေနုတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းဘုရားရှင်ဂုံရီတွေကိုဆွမ်းအားရှိသလောက်စိတ်ဝင်ထုံလျက်ဗုဒ္ဓနုတ္တိဘာဝနာပွားများရင်ဖြင့်ယိုသေးစွာနာယူကြအောင်စုဗုဒ္ဓံနရနရသမောတရဏံဒိဋ္ဌတံပညာပရိပါစုတိယဝိယတံဒါဂရံအထာဘီကာမနရတေဝဟိတဝန္တံဝန္တာမိကာဒုနိကမကမနန္တညာဏံနရာနရာသမောတရဏံလောကုလောကီနလီသောအစီဘွားကိုလိုလာတောင်းတကြကုန်သောစေထာမြတ်သူနလူမြမသတ္တဝါတို့ဤစုဝေရလည်းဖြစ်တော်မူထသောဒိဋ္ဌတံလောကုလောကီနလီသောမယိမ့်မယိုင်မြတ်ခိုင်လာသည်တမာတိနိရှင်သောစေတလည်းရှိတော်မူထသောပညာပရိပါစုတိယသစ္စာလေးရတရားမြတ်ကိုထွန်းပေါသည်မြင်တတ်အရဟတမတိဟုသောပညာတန်ဆောင်သမီးအောင်လည်းရှိတော်မူထသောဝိဟတံဒါဂရံသစ္စာလေးရတရားမြတ်ကိုကွက်ကပိတ်ဖုံးညံမြင်တုံးအောင်ပြုဒံပညာဝိဇာတိဟုသောမိုက်တရားကိုအရဟတမညံတန်လျက်ဖြင့်ပဲ့ပြတော်မူပြီးထသောအထာဝီကာမံလူနှင့်မြမသတ္တဝါတို့ဤအစီအပွားကိုအလွန်လိုလားတောင်းတတော်မူထသောနရဒေဝဟိတဝဟံလူနှင့်မြမသတ္တဝါတို့အားလမ်းပြနိညွန်ဆုံးမသွန်သင်တော်မူလျက်လောကလောကီနလီဇုံကုန်အလုံးစုံသောကုန်သိန်တကောစိသိန်ချန္တာကျိုးငါရွယ်ဆောင်တော်မူတတ်ထသောကာရုဏိကံလူနှင့်မြမသတ္တဝါအများသနာจิตကင်မာကရုဏာတော်ရှင်လည်းဖြစ်တော်မူထသောအကံဇာတိအစပါရမီပုံညာနှင့်မနိုင်ရှင်အမနိုင်ရှင်သာသောသီလသမာဓိပညာဂုဏ်တကားကြောင့်မြတ်သည့်အဖြစ်သို့ရောက်တော်မူထသောအနန္တညာနံသဗ္ဗိညုတဉာဏသာသာဆုံးပိုင်ကြမရှိသောဉာဏ်တော်လည်းရှိတော်မူထသောဓမ္မဗုဒ္ဓံဒုဒုဂုံရင်ဆုံးလင်းပေတတ်ရှင်တော်မြတ်ဖရာကိုအန္တရာဟောတရားနာအမိမေကောဘုရားတပည့်တော်သည်ဘွန်ဒာမိတတ္ထာယုကျောမန်ဆွေချို၍ရှ िख ောကတော်ပါဤမြတ်စွာဘုရားတာဒုတာဒုတာဒုပါဘုရား82ကြိမ်မြောက်ဝိပဿနာလုံးပိတရားဒီမဟာဥစဉ်တို့
အဓိကဒါပြောခဲ့တာတော့ဝိသုဒ္ဓိ9ပါးဆိုပြီးကျင့်စဉ်ပေါ့အဲ့တော့ခတ်တုံတုံပြန်သွားရင်နံပါတ်1ဖြစ်တဲ့သီလဝိသုဒ္ဓိဟောသီလဝိသုဒ္ဓိဘိုင်းမှာကိုကျင့်သီလတွေစင်စင်ကြေကြေနဲ့ဒါဖြည့်ကျင့်ကြရမယ်ဟောပြီးတဲ့အခါကျတော့သီလတည်းဟူသောမြေပေါ်မှာယက်တည်ပြီးတော့အတ္တမာတိတွေထူထောင်ရမယ်စိတ်တော်ဝိသုဒ္ဓိဖြစ်ရအတွက်အဲစိတ်တော်ဝိသုဒ္ဓိဖြစ်ရအပိုင်းမှာတော့စိတ်ရအစဉ်မှာနိဝရဏအညစ်ကြေးတွေကင်းစင်ဖို့သမထကမ္မဋ္ဌာန်းတွေအထောက်ကြရအောင်အဲလိုသမထကမ္မဋ္ဌာန်းတွေကိုဥပ္ပဇာရအပ္ပနာဆိုတဲ့တမာတိ2မျိုး2မျိုးလုံးတော့၎င်း1မျိုးမျိုးတော့၎င်းရရင်ဒါတစင့်တည်းပြီးတော့ဒိဋ္ဌိဝိသုဒ္ဓိကိုကူးရမှာဖြစ်ဒေဒီဝိသုဒ္ဓိပိုင်းမှာတော့ယုံနံပရမတ်တရားတို့အပေါ်၌ဉာဏ်မြင်စင်ကြယ်ခြင်းဆိုတဲ့အတိုင်းယုံပရမတ်တရားနံပရမတ်တရားတွေကိုကနာတိတိဖြုံပြီးတော့ပရမတ်တဉာဏ်မြင်စိုက်သည့်အတိုင်းအောင်ဒါရှုပွားသိသိကြရမှာဖြစ်တယ်အဲလိုရှုပွားသိသိနိုင်ခဲ့ရင်တော့ယုံနံပရမတ်တရားတို့အပေါ်၌ဉာဏ်မြင်စင်ကြယ်ပြီးဒေဒီဝိသုဒ္ဓိနဲ့ပြည့်စုံပြီအဲ့လိုပြည့်စုံတဲ့သူတော်ကောင်းတယောက်တစင့်တည်းပြီးတော့ကင်္ခာဝုဒ္ဒနာဝိသုဒ္ဓိကူရမှာဖြစ်တယ်။ဟောကင်္ခာဝုဒ္ဒနာဝိသုဒ္ဓိပန်းမှာသတော်ကပြောခဲ့တဲ့ယုံနံပရမတ်ယုတ်တရားနံတရားပရမတ်ထတရားတွေကိုဖြစ်ပေါ်စေတဲ့အကြောင်းတရားတွေကိုသိသိရမယ်။အဲ့လိုသိသိလို့ပြည့်စုံပရိက္ခဉဏ်ရရင်ကံနဲ့ကံအကျိုးတရား၌ယုံမှမှုတွေကိုကျော်လွှားလွန်မြောက်သည့်ဉာဏ်မြင်ကြီးစင်ကြယ်ခြင်းလို့ခေါ်တဲ့ကင်္ခာဝုဒ္ဒနာဝိသုဒ္ဓိနဲ့ပြည့်စုံမှာဖြစ်တယ်။အဲ့လိုဒေဒီဝိသုဒ္ဓိကင်္ဃဝုဒနာဝိသုဒ္ဓိတွေနဲ့ပြည့်စုံတဲ့သူတော်ကောင်းကတသင့်တပြီမေဃမေဃညာနာတဒနာဝိသုဒ္ဓိဘိုင်းမှာမဟုတ်သည်မဟုတ်သည်ညာမြင်စင်ကြယ်ခြင်းလို့ဆိုရဲအတိုင်းဝိပဿနာဉာဏ်ဤကိုဆက်လက်ပြီးတော့ရှုပွားသုံးသပ်ရမှာဖြစ်တယ်။အဲ့လိုဝိပဿနာဉာဏ်ဤကိုသမတနာဉာဏ်ဥရိယပြယဉာဏ်တိုင်အောင်ရှုပွားသုံးသပ်နိုင်ခဲ့ရင်ဒါမေဃမေဃညာနာတဒနာတွေနဲ့ပြည့်စုံပြီ။အဲ့လိုပြည့်စုံတဲ့သူတော်ကောင်းတယောက်တဆင့်တည့်ပြီးတော့ပရိပဒဉာဏတဒနာဝိသုဒ္ဓိကိုတဆင့်တည့်ပြီးတော့ရှုပွားသုံးသပ်ရမှာဖြစ်တယ်။ပရိပဒဉာဏတဒနာဝိသုဒ္ဓိဘိုင်းကတော့ဥရိယပြညာအနုဘိုင်းကိုရောက်လို့တော်တော်လေးပွားများအထောက်နိုင်တဲ့သူတော်ကောင်းမှာဝိပဿနာဉာဏ်ဉာဏ်တွေကိုလည်းကျော်လွှားလွန်မြောက်နိုင်လို့ဥရိယပြညာအရင်ပိုင်းကိုကူးပြီးဆိုရင်အဲ့ဒီဥရိယပြညာအရင်ပိုင်းကနေစပြီးတော့အထက်ပိုင်းဝိပဿနာဉာဏ်တွေဟိုးနုလောမဉာဏ်တိုင်အောင်ပေါ့အရာကိုတော့ပရိပဒာဉာဏတဒနာဝိသုဒ္ဓိဟောကျင့်ကျင်၌ဉာဏ်မြင်စင်ကြဲသွားပြီကျင့်ကျင်မှာမှန်ကန်သွားပြီပေါ့ကျင့်ကျင်လံကုလတ်မှာအတုံးတစ်ခုသောအကြောင်းကြောင့်မိမိမဟုတ်တယ်မဟုတ်တယ်မဆုံးဖြတ်နိုင်ဖြစ်တတ်တယ်သို့တော့ဒီဘက်ရောက်လာရင်တော့တကယ်ကိုကျင့်ကျင်အပေါ်မှာစင်ကြဲသွားပြီဉာဏ်မြင်စင်ကြဲသွားပြီဘယ်လံကုန်ငါလျှောက်ရမယ်ဆိုတာကောင်းကောင်းသိသွားပြီအဲ့လိုတည်သွားလို့နုရောမဉာဏ်တိုင်လို့ရင်းကျက်တဲ့ဝိပဿနာဉာဏ်ကြီးရဲ့အစုံမှမဉာဏ်ပုံဉာဏ်ပုံမယ်ပြဇောကရဉာဏ်ဤပုံမယ်ဟောအဲ့လိုမဉာဏ်ပုံဉာဏ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီဆိုရင်ဒါနိဗ္ဗာန်၌ဉာဏ်မြင်စင်ကြယ်ခြင်းဆိုတဲ့ခုနှစ်ခုမြောက်ဖြစ်တဲ့ဉာဏတတနာဝိသုဒ္ဓိနဲ့ပြည့်စုံမှဖြစ်တယ်အဲ့လိုကိုပြောခဲ့တဲ့သီလဝိသုဒ္ဓိကသာလို့စေတဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကင်္ခာဝုဒ္ဒနာဝိသုဒ္ဓိမေဃမေဃဉာဏတဒနာဝိသုဒ္ဓိပရိပဒဉာဏတဒနာဝိသုဒ္ဓိဆိုတဲ့ဒီဝိသုဒ္ဓိတွေကိုအစဉ်အတိုင်းဖြစ်ခြင်းချင်းဖြင့်ဒါခုနှစ်ခုမြောက်ဖြစ်တဲ့ဉာဏတဒနာဝိသုဒ္ဓိကိုမိမိတို့ဒါရရှိမှာဖြစ်တယ်နိဗ္ဗာန်ဉာဏ်မြင်စင်ကြယ်မှာဖြစ်တယ်သို့တော်ကြောင့်ဒါဥစဉ်တို့အစဉ်အတိုင်းဝိသုဒ္ဓိခုနှစ်ပါးကျင့်ရမယ်ရောဥစဉ်တို့ကဟောလဲစာပေါ့ဟောလဲစာကဒေဒီဝိသုဒ္ဓိဘိုင်းကိုဦးဇင်းတို့တော်တော်များများလေးပြောပြီးတဲ့နောက်ကင်္ကာဝုဒ္ဒနာဝိသုဒ္ဓိဘိုင်းပြောခဲ့တယ်။ဟောကင်္ကာဝုဒ္ဒနာဝိသုဒ္ဓိဘိုင်းစုံတဲ့အခါပြန်ပြီးတော့ကင်္ကာဝုဒ္ဒနာဝိသုဒ္ဓိပြီးမှပြန်ပြီးတော့ရှုရင်ပို့ပြီးတော့လွယ်ကူတယ်လို့လွယ်ကူစီမဲ့ပေါ့လက္ခဏာတ္တပစ္စုပ္ပတံပဒတ္တံဒေဒီဝိသုဒ္ဓိထဲမှာပါတဲ့လက္ခဏာတ္တပစ္စုပ္ပတံပဒတ္တံဘိုင်းကိုရောက်နေတာပေါ့အဲ့ဒီဘိုင်းကိုလည်းဦးဇင်းတို့ဒါဟောစေနာစေမှာနုပက္ခဏဝိနက္ခဏရူပခန္ဓာဝိညာဉ်ခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာဆိုပြီးတော့ဒါပြီးခဲ့တာပေါ့အခုလက်ရှိရောက်ဆဲကတော့သင်္ခါရခန္ဓာအဲသင်္ခါရခန္ဓာဘိုင်းလေးကိုဦးဇင်းတို့ဒါဟောကြနားကြကြရအောင်ဆက်လက်ပြီးတော့ဒါသင်္ခါရခန္ဓာဘိုင်းကိုရောက်လာပြီဆိုတော့
ဟုတ်ပြီးခဲ့တဲ့အပကသင်္ခါရခန္ဓာထဲမှာအရင်ဆုံးပေါ့သင်္ခါရခန္ဓာဆိုတာတို့တရားကြီးတွေဒီကမာကြီးတွေသိပြီးသားပဲအဲစေတသိက်တရားတွေကဝေဒနာနဲ့တင်ညာကိုထုတ်လိုက်လို့ရှိရင်ကျွင့်ကြံသောစေတသိက်တွေကိုဒါသင်္ခါရခန္ဓာလို့ဒီလိုခေါ်တာအဲသင်္ခါရခန္ဓာဘိုင်းပေါ့အဲသင်္ခါရခန္ဓာဘိုင်းမှာပြီးခဲ့တဲ့ဘာကဥစဉ်တို့ဖတ်တာအကြောင်းလေးကိုပြောခဲ့ပြီးပြီအဲယနေ့တော့ဥစဉ်တို့အဲစေတနာစေတနာဆိုတဲ့အကြောင်းကိုဆက်လက်ပြီးတော့ဟောကြားနာကြားကြရအောင်အဲတော့စေတနာသည်လက္ခဏာရတ္တပစ္စုပ္ပတ္တံပရတ္ထံအပြင်စေတနာကိုဒါရှုပွားသုံးသတ်တော်မယ်ဆိုရင်အစာဥဆုံးစေရယတိတိစေတနာတတိယအတ္တနာသံပယုတ်တာဓမ္မိအာရမဏိအပိတန္တဟတိတိအထောဟောစေတနာရဲ့အဓိပ္ပာယ်လေးကိုစပြောတယ်စေရယတိတိစေတနာစေဇောတတ်တဲ့အတွက်ကြောင့်ဒါစေတနာလို့ခေါ်တယ်စေဇောတတ်တဲ့သဘောတရားကိုစေတနာလို့ခေါ်တယ်စေဇောတတ်တယ်ဒီလိုပြောတာမိတဲ့အခါကျမှဘာဖြစ်တော့တတ္တိံအတ္တနာသံပယုတ်တာဓမ္မိမိမိနဲ့အတူတကွာရှင်ဘက်သံပယုတ်တရားတို့ကိုအာယုံ၌အစမပြတ်အောင်ဖွဲ့ဆက်တတ်၏အစမပြတ်အောင်ဖြစ်စေတတ်၏အဲ့ဒါအနဲ့ဒိဗ္ဗေအဲ့တော့စေဇောတွေဆိုတာအတ္တနာတတေမိမိနဲ့တကဝမိမိနဲ့တကဝဆိုအဲစေတနာဆိုတဲ့စေတသိက်ကလေးတစ်လုံးအဲစေတနာဆိုတဲ့စေတသိက်ကသူနဲ့အတူတကဝဖြစ်ပေါ်ဖြစ်ပဲအဲတံပယုတ်တာဓမ္မဆိုစိတ်လဲပါလေအဲသူနဲ့ရှင်မောရှင်မဲ့စေတသိက်တွေလဲပါတယ်ပေါ့အဲတော့ဆိုကြပါစို့ခုလိုတို့တကကြီးတွေတကမကြီးတွေတရားနာတယ်ဆိုကြစို့အတရားနာနေတဲ့အချိန်မှာဒါဇာတိစိတ်တွေဖြစ်မယ်ပြီးတော့ကုစုတွေဖြစ်တယ်ပေါ့အကုသိုလ်တွေအကြွေဖြစ်နေတယ်ကုသိုလ်စိတ်စဉ်တွေဖြစ်တယ်ဆိုရင်ဒါနန္တရားကကုသိုလ်စိတ်တခဏတစ်ခုအတွင်းမှာဝမ်းမြောက်ဝမ်းသာနဲ့နာယူနေလို့ပီတိလည်းပါနေတယ်ဉာဏ်ပညာလေးလည်းပါနေတယ်ဆိုခရင်34လုံးလောက်အထိဖြစ်တယ်အဲ34လုံးလောက်ထဲမှာဒီစေတနာစေတသိက်ပါအဲ့တော့သူကသူနဲ့အတူတကွာဆိုတဲ့အတွက်ကြောင့်အဲ့စေတနာစေတသိက်လေးကသူနဲ့အတူတကွာနောက်ကတံပယုတ်တာဓမ္မီရှင်ဘက်တရားတွေဆိုတော့သူနဲ့အတူတကောအဲစိတ္တခဏတစ်ခုအတွင်းမှာဖြစ်ပေါ်သွားတဲ့အတူရှင်တွဲပြီးဖြစ်ပေါ်သွားတဲ့နန္တရားတွေရှိအဲ့ဒီနန္တရားတွေကိုသူကဘာလို့ပြီးနေတုံးဆိုတော့အဘိတန္တဟတိစိစက်ပြီးနေတယ်တံပယုတ်တရားတွေကိုစိစက်ပြီးနေတယ်ဒါသူကစိစက်ပြီးတယ်စိစက်ပြီးတယ်ဆိုတာအစမပြောင်းဖြစ်စီတက်တယ်လို့ဒီလိုဆိုလိုတယ်ဒါသူ့ရဲ့စေတနာရဲ့သဘောပေါ့ပြီးတဲ့အခါကျမှလက္ခဏာတစ်ခုချင်းပြန်ပြီးတော့ခွဲပေါ့အဲ့တော့လက္ခဏာကစသွားမယ်ဆိုတဲ့အခါကျတော့ဒါစေတယိတလက္ခဏာဒါဆိုတာကစေတနာလေးကိုပြောတာအဲ့စေတနာလေးကတဲ့စေတယိတလက္ခဏာစေတနာဘာဝလက္ခဏာတိအထောဟောစေတယိတလက္ခဏာပဲလွယ်လွယ်ပြောတော့အဲစေတ္တလက္ခဏာဆိုတာဘာပြောတာတုံးဆိုတော့တဲ့အဲ့ဒါစေဇော်တာစေဇော်တယ်ဆိုတာလည်းပဲစိစက်အောင်ပြုတာစေဇော်တယ်စိစက်အောင်ပြုတယ်ပေါ့အဲ့တော့အခုစင်းတို့ဒီဘိုင်းလေးမှာဦးစင်းတို့ဗမာစကားကလည်းနည်းနည်းလေးတော့သူကဟိုနားလည်ရင်ပို့ပြီးတော့ဗမာစကားလေးကိုလည်းတိတိကျကျလေးနားလည်ဖို့လိုတာပေါ့တော့အဲ့ဒီစေတနာဆိုတဲ့စေတသိက်ကလေးကစေတယတိတိသူကတနည်းအားဖြင့်ပြောမယ်ဆိုလို့ချင်းစေတယိတလက္ခဏာပေါ့စေတယိတလက္ခဏာစေဇောတတ်တယ်စေဇောတတ်တယ်ဆိုတာဘာပြောတုံဆိုတော့ဦးဇင်းတို့စေဇောတယ်စိတ်ဆက်တယ်ပေါ့ဆက်ဟတ်တယ်ပေါ့ဒါကိုဦးဇင်းတို့စေဇောတယ်အဗမာစကားကအဲ့တော့ဦးဇင်းတို့မိမိနဲ့တကွာတံပယုတ်တရားတွေကိုအာယုံ၌စေဇော်တွေဆက်ဟတ်တယ်ပေါ့ဆက်ဟတ်တယ်စေဇက်တယ်ပေါ့အဲ့ဒါကိုဦးဇင်းတို့စေဇော်တွေဆိုတဲ့စကားလုံးတစ်လုံးနဲ့ပဲတုံးလိုက်တာပေါ့စေဇော်တွေဆိုတာစေနေအောင်ဆက်ပြီးတာအဲ့တော့စေနေအောင်ဆက်ပြီးတယ်ဆိုတော့အကြလတ်မရှိအောင်ဒီအာယုံနဲ့ဒီတံပယုတ်တရားတွေကိုစေဇက်ပြီးတာဒါလိုပြောရမှာပေါ့မတစ်လုံးတစ်လီမှဟိုဒီအာယုံကိုမသိလိုက်တဲ့တရားကလည်းမရှိဘူးဒီတေလုံးတလေဆိုတာဒီတံပြုတ်တဓမ္မတွေပေါ့သူနဲ့တကွာဆိုတော့ဆိုကြပါစို့ခုနကကုစုမှာ
စိတ်စေတသိက်34လုံးလောက်ကုစုအခိုက်မှာဖြစ်နေတယ်ဆိုရင်အဲ့ဒီစေတနာကသူကကြောင်းကြဆိုင်ပြီးစေတော်ပေးတာသူကကြောင်းကြဆိုင်ပြီးတော့စေတော်ပေးနေတဲ့အတွက်ကြောင့်ဘာဖြစ်နေတော့သူကကြောင်းကြဆိုင်မှုကြောင့်ပဲအခြားအခြားတော်ကနတံပြုတ်တာဓမ္မဖြစ်တဲ့ကနအသိစိတ်တက်ကဘာတော့စေတသိက်တွေကလည်းဒီအာယုံလေးကိုစစ်စစ်ဆက်ဆက်အကုန်လုံးသိတယ်အဲဒီစေတသိက်ကတော့ဒီအာယုံကိုသိတယ်ဉာဏ်နဲ့စေတသိက်ကတခုတရားနာနေတဲ့ဆိုတော့အတန်အာယုံမသိလိုက်ဘူးဘလို့မရှိဘူးမရှိရလျောင်လည်းဒီစေတနာလေးကဘာလို့ပေးနေအောင်ဆိုတော့သူကစေဆုံးပေးနေတယ်ကြောင်းကြဆိုင်ပြီးတော့ပေးနေတယ်ပေါ့ဒါကိုပြောတာအဲ့တော့ဒီနေရာမှာဟိုစေတနာကပေါ့ဒီသဘောလက္ခဏာကိုတော့ဒီလောက်ဆိုရင်ဦးဇင်းတို့နားလည်မယ်လို့ဒီလိုတော့ယူဆပါတယ်အဲ့တော့မိမိနဲ့တကွာတံပယုတ်တရားတို့ကိုအာယုံ၌စေအောင်ဆက်အောင်ပေါ့တနည်းအားဖြင့်စေဆုံးပေးနေခြင်းသဘောစေအောင်ဆက်အောင်စေအောင်ဆက်အောင်ပေါ့အဲ့အာယုံဘောသူရောက်စေအောင်ဆက်အောင်ဆိုတာလေအာယုံဘောကိုရောက်တနည်းအားဖြင့်အာယုံကိုယူနိုင်အောင်ပေါ့အဲ့လိုအာယုံကိုယူနိုင်အောင်သူကစေဆုံးပေးနေတယ်ဒီစေတနာလေးကဒါစေတနာကဒါသဘာဝလက္ခဏာပေါ့သဘာဝလက္ခဏာဟောပြီးတဲ့အခါကျတော့မှသူ့ရဲ့လုပ်ငန်းကိစ္စအာယုဟနရတတဲ့ဒါသူ့ရဲ့လုပ်ငန်းကိစ္စကအဲ့တော့အာယုဟနရတဆိုတာဘာပြောလို့ဆိုတော့ခုနပြောတဲ့ရှေ့ကထက်ဘက်ကလေးပြန်ထည့်ပြီးခုနတံပယုတ်တံပယုတ်တရားတို့ကိုမိမိတို့ဤကိစ္စ၌ဖယူဖယဲကျဲ၍မနေရအောင်ဖယူဖယဲမကျဲရလေအောင်ပေါင်းစုယုံစည်ခြင်းကြောင့်ကြဗျာပါရပြုခြင်းဆိုတဲ့လုပ်ငန်းကိစ္စတဲ့ဒါသူကစေတနာကလုပ်ငန်းကိစ္စပေါ့အဲ့တော့သူကကြောင့်ကြစိုက်နေရတာကြောင့်ကြစိုက်နေရတာစေတနာကသဘောကအဲ့တော့စေတနာကသဘောကကြောင့်ကြစိုက်တာနဲ့ပတ်သက်လို့ဦးဇင်းတို့ဒါကရမှာကျတော့ဒီစေတနာကိုပြောတဲ့အပိုင်းမှာပေါ့ဘာပါတော့ဆိုတဲ့အခါကျတော့ဒီနေရာမှာတက္ကကြီးတွေတက္ကမကြီးတွေပေါ့ဟိုမှတ်လို့လွယ်တာပေါ့နော်မှတ်လို့လွယ်တဲ့ဟာပေါ့အဲ့တော့သူကကြောင်းကြစိုက်တယ်ဆိုတဲ့အပိုင်းမှာသူကဘယ်လောက်တောင်ကြောင်းကြစိုက်လဲဆိုလို့ရှိရင်သူကသူကကြောင်းကြဆိုင်မှုပေါ့သူကကြောင်းကြဆိုင်မှုကသူကနှစ်ဆပေါ့နှစ်ဆလောက်ထိသူကကြောင်းကြဆိုင်တယ်အဲ့လိုဆိုလို့ရင်းကကျန်တဲ့ခုနနန္တရားတွေပေါ့ကျန်တဲ့နန္တရားတွေလည်းသူဆိုင်ရာဆိုင်ရာအလုပ်ကိုတော့လုပ်နေကြတာပဲအဲ့လိုဆိုင်ရာဆိုင်ရာအလုပ်ကိုလုပ်နေပေမဲ့ဒီစေတနာကြတော့သူကပိုးပြီးတော့သူကကြောင်းကြစိုက်ရတယ်ပေါ့ပို့ပြီးတော့ကြောင်းကြစိုက်တယ်ဒါကြောင့်မလို့သူကဟိုဗာပြောထားတော့ဆိုတဲ့အခါကျတော့ဓိကုဏဟောသူကနှစ်ဆပေါ့နှစ်ဆလောက်ကြောင်းကြစိုက်ရတယ်နောက်ကဦးဇင်းတို့ဒီဥပမာနဲ့ပြီးတယ်ဆိုတော့ခါကြတော့ဗာဥပမာပြီးထားတော့ဆိုတော့ထာဝရီယောဒီသူကဒီကုနုတ်တဟာဒီကုနုတ်တဟာဟောနောက်တခါဒီကုနဝါယမှာနှစ်ခါလောက်နှစ်ဆလောက်ပေါ့နှစ်ဆလောက်သူကကြောင်းကြဆိုင်ပြရတယ်အဲကြောင်းကြဆိုင်ပြရတယ်အဲ့တော့ကိုဦးဇင်းတို့ဗာနဲ့ဥမှန်ပေးထားဆိုခုနထာဝရီယာဆိုတာကဘာပြောလဲဆိုလေပိုင်ရှင်ပေါ့လေပိုင်ရှင်ဥမှန်လေးနဲ့ဒီမှာပေးထားအဲ့လေပန်းရှင်ဥပမာဆိုတော့ဦးဇင်းကဒီဟာလေးကိုဖတ်ပြီးတဲ့အခါကျတော့ဦးဇင်းတို့ဒီအရာတည်းကကျောင်းကိုလာနေတဲ့နှုတ်ကတခါကြီးတယောက်ပြောတာလေးကိုတွန်းပြီးတော့သတိရတယ်။အဲသူကဘာပြောတုံဆိုတဲ့အခါကျတော့ဟိုခေကာလာကမကောင်းတဲ့အခါကျအလုသမားတွေကလည်းရှားပါတော့ဒီကြားထဲမှာကလည်းမိုးလေဝသကတခါလေးမှမမှန်တော့ခုနလေပန်းရှင်ပေါ့ရာပန်းရှင်ပေါ့လေပန်းရှင်ရာပန်းရှင်တွေကခုနနန်းရိတ်တဲ့အချိန်ဆိုလဲရိတ်ပြီးတော့နန်းတွေကိုဘာလုပ်ထားတုံဆိုတော့ဟိုထောင်ပြီးတော့သူတို့ကဟိုနေလန်းရတာပေါ့နေလန်းပြီးတဲ့အခါကျတော့ဥမာဆိုကြပါစို့လုပ်သားတွေကတနေပြီးတယ်ဆိုရင်သူအလုပ်ဖြုတ်ချင်းရောက်တယ်သူပြန်သွားတာပြန်သွားလို့ရှိရင်အဲ့လုပ်သားတွေကဘာဖြစ်နေတော့သူ့အိမ်မှာတကားတဲ့အဲ့ဒါဟိုကနဟိုတချင်းလေးဖွင့်ပြီးတော့အေးစည်းစည်းပဲအဲ့ဒါစားလိုက်တော့လာအိတ်လိုက်နေနေတာဒါပေမဲ့ပိုင်ရှင်တွေကဘာလုပ်တော့မအိတ်နိုင်ဘူးတကားတဲ့ဟာမိုးတွေကအုံလာပြီမိုးတွေကအောင်လာပြီဆိုတော့ကောင်းကောင်းမနေနိုင်တော့တခါလေ
အရှိတဲ့တာလဘတ်ဒီဆွေကားလေးသွောင်းဝဲလောင်းဝဲဒလုံနဲ့လုံနေရပြီမဲ့ခုနအလုတ်သမားကတော့ easy ပဲ तू တနေ့တာခုနသတ်မှတ်ထားတဲ့အချိန်ပြည့်သွားရင် तू လက်လည်းမကြည့်ဘူးဘာမှလည်းလုပ်စရာမလိုတော့ဘူးသူ့အတွက်ကအေးသွားပြီဒါပေမဲ့ပိုင်းခြင်းအတွက်ကတော့မအေးနိုင်သေးဘူးတရားလေးအကုန်လုံးတခါတည်းအဲသုံးလို့ရတဲ့အခြေအနေအထိပေါ့ဒီအစိတ်အစံအထိအကုန်လုံးမပြီးမချင်းကတော့ तू ကကြောင်းကြပြဘာရကများနေတာပဲအဲ့တော့ तू ကပို့ပြီးတော့အလုတ်များတာပေါ့နော်အလုတ်များတယ်လုံများတယ်အဲ့တော့ဆိုကြပါစို့ခုနလေရှင်တစ်ယောက်ပေါ့အခုဒီစာထဲကအတိုင်းလေးသွားကြစို့အဲ့လေရှင်တစ်ယောက်ကခုနလှုပ်သားတွေနဲ့ပေါ့ဒီမှာတော့55ယောက်လောက်လို့ပြောတာပေါ့ကဲဒါပေါ့လှုပ်သားတွေနဲ့ခုနလေခွင်လုပ်ငန်းဝင်တစ်ခုကိုသွားပြီအဲ့လုပ်ငန်းဝင်တစ်ခုကိုသွားပြီဆိုရင်ဘာဖြစ်တော့သူကဒီလေခဲ့ဧဒီယာအကျယ်ဝန်းကိုလည်းသူကသတ်မှတ်ပြီးတော့ခါခဏနာသူကပြောပြရတယ်နောက်တစ်ခါသူကိုယ်တိုင်ကလည်းဦးစီးပြီးတော့သူကိုယ်တိုင်နဲ့ဒီအလုပ်ကိုလုပ်တယ်အထို့အတူပဲခုနလှုပ်သားတွေကိုလည်းလှုပ်အောင်သူကမလှုပ်နေရအောင်ဆိုတော့စေ့ဆုံးပေးနေရတယ်စေ့ဆုံးပေးနေရတယ်အဲ့လိုမှမဟုတ်လို့ရှိတယ်ပဲခုနပြောတယ်လှုပ်သားဆိုတာကတော့အဲသူကဟိုသားရင်သားသူတော့သူကနေမှာပေါ့လေအဲ့တော့ဒါကလူတိုင်းတော့မဟုတ်ပါဘူးခုနဟိုတချို့တော့လည်းပဲဟိုတိတိုင်တော့လည်းပို့ပြီးတော့ဟိုအားကိုရတယ်အဲ့မတိတရင်တော့လေလှုပ်သားကတော့သူကလှုပ်သားသဘောပဲသူကအလုပ်တောင်ဝင်မယ်အဲ့ဒါဒီလိုလုပ်ရမယ်ဆိုဒါတော့ပဲလှုပ်တယ်သိပြီးတော့ဘယ်လိုလေးလုပ်ရင်ပိုကောင်းမယ်ဘယ်လိုလုပ်ရင်ပိုပြီးတော့တွင်ကျင်မယ်ဆိုတော့သူကဒါလေးလက်မစင်စားဘူးပေါ့ပေါ့ပါပါပဲဒါပေမဲ့အဲ့လိုပေါ့ပေါ့ပါပါဖြစ်တဲ့အတွက်ဘာဖြစ်တော့ဆိုတဲ့အခါကျတော့ဒါလေးကကံနေပဲအဲ့အတွက်ကြောင့်အလုံးပေါ်မှာစေတနာဟောဦးဇင်းတို့ဗမာကဒီစေတနာလို့ပဲသုံးတာစေတနာမထားရင်ဒီလုပ်ငန်းတစ်ခုကမအောင်မြင်နိုင်ဘူးအဲ့တော့တချို့ပုဂ္ဂိုလ်တွေဆိုဒကာကြီးတွေဒကာမကြီးတွေကြည့်ကြည့်လုပ်ငန်းဝင်ထဲမှာအတူတူအလုပ်လုပ်ကြတယ်ဒါပေမဲ့အချိန်ကာလလေးကြာအဲဥဆောင်ဥရဲ့ပိုင်းကိုရောက်လာတယ်အချို့ပုဂ္ဂိုလ်တွေကတော့နှစ်တွေပဲကြာလာတယ်သို့တော့အဲ့ဒီမူရင်းနေရာကမူရင်းနေရာပဲဘာလဲဆိုတဲ့အခါကျခုနပေါ့စေတနာထားမှုဦးဇင်းတို့ဗမာလူပြောတော့ဒီစေတနာထားမှုဆိုတာဘာပြောတာလဲဆိုတော့ဒီအလုပ်ပေါ်မှာဟိုထပ်ပြောမယ်ဆိုရင်စိတ်ဝင်တစားနဲ့ကြောင်းကြစိုက်ပြီးတော့ကြိုးစားအားထုတ်မှုပေါ့အဲကြိုးစားအားထုတ်မှုအပေါ်မှာမူတည်ပြီးတော့အဲဒါစမ်းဆောင်ရည်ကကွာခြားသွားတာပေါ့အဲ့လိုပဲခုဒီမှာလည်းပဲဒီတံပြုံတရားတွေဒီခုနပြောတဲ့တနည်းအားဖြင့်ဒီနံတရားတွေဒီတော့အာယုံကိုသူကယူခြင်းလက္ခဏာပဲအာယုံပေါ်မှာညှို့တယ်အာယုံကိုယူတယ်ဒါကတော့တူညီကြတယ်တူညီကြပါမယ်ဒီမှာစေတနာကသူကထူးပြီးတော့ဘာလို့စေတနာကထူးပြီးတော့လို့ပြောတဲ့အခါကျတော့ဦးဇင်းတို့ဟုတ်အင်္ဂုတ္တရနိဂေသက္ကနိဗ္ဗအဲဟို6ခုမြောက်ပေါ့ဟို6ခု6ခုတွေကိုစုတာဇက္ကနိဗ္ဗထင်ပါသူကနိဗ္ဗေဒိတာသုံးဆိုတဲ့သုံးတစ်ခုရှိတယ်အဲ့ဒီမှာဒီကံအကြောင်းကိုပြောတဲ့အခါမှာဘုရားရှင်ကစေတနာဟံဘိကဝေကာမဝရာမိစေတနာဟံဘိကဝေကာမဝရာမိဟောဒါကိုဘုရားရှင်ကစေတနာကိုကံလို့ဟောတယ်တဲ့ငါဘုရားရှင်ဒီစေတနာကိုကံလို့ဟောတယ်ဒါကြောင့်မလို့စေတနာံဘိကဝေကမ္မဝရာမိစေတရိတ်တဝါကမ္မံကရောတိကာယေနဝါစာယမနတာဆိုပြီးတော့စေတရိတ်တဝါစေတော်လို့စေတနာံဘိကဝေကမ္မဝရာမိငါဘုရားရှင်ဒီจิตတယံလို့ငါဘုရားဒီစေတနာကိုကံလို့ဟောတယ်နောက်ပြီးတဲ့အခါကျတော့မှအဲ့ဒီစေတရိတ်တဝါစေတနာဖြင့်စေတော်၍ကာယေနကာယဒေါရဖြင့်၎င်းဝါစာယဝစီဒေါရဖြင့်၎င်းမနတာမနောဒေါရဖြင့်၎င်းကမ္မံကိုအမှုနှုတ်မှုစိတ်မှုတို့ကိုကရောတိပြု၏ဣတ္တသမထိုကြောင့်စေတနံဟောဖြစ်ရန်အရင်ခံစေတနာကိုကမ္မံကံဟု၍ဝါဒာမိငါဖျားရှင်ဟောတယ်ဆိုပြီးတလုံးပြောတာအဲ့တော့ဗာပြောတာလို့ဆိုတဲ့အခါကျတော့ခုနတကယ်တော့ကာယကံမှုတစ်ခုဝစီကံမှုတစ်ခုမနောကံမှုတစ်ခုဖြစ်သွားတယ်ပေါ့အဖြစ်သွားတဲ့အပိုင်းမှာတော့ဒီနန္ဒယားတွေဒီအတူတကဝပဲဆံရဆံရတောင်းဝင်တွေကိုဒါလှုပ်ဆောင်သွားကြတာပဲသူကကိုယ်ပိုင်းလုပ်ငန်းကိစ္စကိုယ်ပိုင်းလုပ်ငန်းကိစ္စတွေတိုင်းမှာသူတို့ဆောင်ရွက်သွားကြတာမှန်တယ်ဒါပေမဲ့ဒီမှာဘာဖြစ်တုံဆိုတော့အဲ့စေတနာကိုသူကဘုရားရှင်ဒီဥတည်ပြီးတော့ဟောတယ်စေတနာကိုဥတည်ပြီးတော့ခုနအလုပ်တစ်ခုပြီးမြောက်သွားရင်ကာယကံမှုပဲဖြစ်ဖြစ်ဝစီကံမှုပဲဖြစ်ဖြစ်မနောကံမှုပဲဖြစ်ဖြစ်အဲ့ကံတစ်ခုပြီးမြောက်သွားတိုင်းပြီးမြောက်သွားတိုင်းအဲ့ကကိုဘုရားရှင်ကဒါစေတနာကိုဥတည်ပြီးဟောလိုက်တယ်အဲ့အမှုတစ်ခုဒီစေတနာကြောင့်ဖြစ်တယ်တကယ်တော့စေတနာတစ်လုံးနဲ့တော့ဖြစ်တာမဟုတ်သို့တော့စောစောကပြောသလိုပဲစေတနာကသူကကြောင်းကြပြဘာလာစိုက်တယ်ကြောင်းကြပြဘာလာစိုက်ပြီးတော့သူက
ဟိုကြံသူကိုယ်တိုင်လည်းပဲသူ့ရဲ့လုပ်ငန်းကိစ္စကိုသူသူ့ရဲ့တာဝန်ပေါ့သူ့ရဲ့လုပ်ငန်းကိစ္စကိုသူလုပ်တယ်လို့အခြားအခြားသောတံပြုတ်တရားတွေကိုလည်းဒါအတီးအတီးကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းကိစ္စတွေကိုလုပ်နိုင်ရေးအတွက်တနည်းအားဖြင့်ဒီအာယုံကိုအာယူနိုင်ရေးအတွက်အာယုံနဲ့စိတ်ဆက်မှုရှိအောင်သူကစိတ်စော်ပေးနေတာအဲစိတ်စော်ပေးတဲ့အတွက်ကြောင့်သူကကြောင်းကြပါဗျာပါရများတယ်ခုနလိုပေါ့လေပိုင်ရှင်တယောက်လိုပေါ့သူမောအလုတ်ပိုင်ရှင်တယောက်လိုပေါ့အတူကကြောင်းကြပါတာကြောင်းကြပြပါတာတာမန်လှုပ်သားနေဆိုင်နှစ်ဆသူကပုံများတယ်ပုံများတယ်ဒီပုံမှာကြောင်းမလို့ဒီကကြီးတိဒီကမကြီးတိတိတ်ပြီးတော့လုပ်ငန်းကြီးရဲ့ဒါပုံကူတွေဆိုရင်ဒါသိတယ်ဘယ်လိုသိတော့ဆိုတဲ့အခါကျတော့အလုတ်တခုလုပ်နေတယ်ဆိုရင်လှုပ်သားတွေကတော့ခုနပြောသလိုဆိုင်ရဆိုင်ရမန်နေဂျာလည်းရှိမယ်အဲသူရာဒူဒီလိုက်ပေါ့လုပ်ငန်းတွေလုပ်နေတယ်အဲဒါပေမဲ့ဒီဘက်ကခုနအလုတ်တခုကိုအကုန်လုံးဒါဟိုပိုင်နေတဲ့ပုံကိုကြတော့သူကအဲ့လုပ်ငန်းခွင်အခြေအနေမဟုတ်တော့ဘဲနဲ့ညာအဲ့လည်းပဲအလုပ်ကြောင်းကစိတ်ထဲမရောက်ဘူးလားစိတ်ပူနေရပါတယ်ဗျာစိတ်ပူနေရတာအလုပ်ကြောင်းပဲညာအဲ့လည်းပဲအလုပ်ကြောင်းတွေးနေရတာပဲစားလည်းအလုပ်ကြောင်းတွေးနေတာဟိုအလုပ်သမားကအလုပ်တောင်းဝင်ချိန်တော့သူကသူလှုပ်လိုက်တာပဲဒါပေမဲ့စားချင်ကြရင်တော့ဘာမှမတွေးတော့ဘူးတခါလေစိတ်လွတ်လပ်လွန်နဲ့တခါလေစိတ်ရှိလက်ရှိနဲ့တခါလေစားနိုင်ပြီမဲ့အလုပ်ဒီပိုင်းချင်းအနေနဲ့ကတော့သူကမဖြစ်နေလို့တော့အလုပ်ပေါ်မှာကြောင်းကြစားပြီးစားလေအလုံးနဲ့အဲ့လေအလုံးနဲ့ဆိုတဲ့သဘောပေါ့ဘာလို့သူကကြောင်းကြကုနာတာမန်လူတဲ့တာမန်လုတ်သားတဲ့သူကနှစ်ဆလောက်သူကကြောင်းကြပြပါတာထားတယ်အဲ့သဘောပဲဒါကြောင့်မလို့လေလုတ်တခုအောင်မြင်သွားတဲ့အခါကျတော့အဲ့ပိုင်းချင်းကပဲအမိထွက်တာပဲဟာဘသူကတော့လုပ်ငန်းရှင်ကြီးအောင်မြင်လိုက်တာဒါလို့ပြောတာတကယ်တော့အဲ့လုပ်ငန်းရှင်ကြီးအောင်မြင်တယ်ဆိုတာအဲ့လုပ်ငန်းရှင်ကြီးသူတယောက်တည်းလို့လို့အောင်မြင်တာမှမဟုတ်ပဲအားလုံးဝိုင်းပြီးတော့စုပြီးတော့နိုင်ငံတော်ဝင်ကိုထမ်းကြတာဒါပေမဲ့အဲ့လုပ်ငန်းရှင်ကသူကကြောင်းကြပြပါရစိုက်ပြီးတော့သူကအားလုံးကိုဆိုင်းရဆိုင်းရအလုပ်တွေကိုကြီးကြီးပွင်ပွင်နဲ့ဒါဆောင်ရွက်နိုင်ရဲ့အတွက်သူကြောင်းကြစိုက်ပြီးလုပ်တဲ့အတွက်ကြောင့်သူကဒါနာမည်ရတာပဲသူဒီလုပ်ငန်းရှင်အနေနဲ့အောင်မြင်တာပဲအဲ့သဘောပဲအခုဒီမှာလည်းပဲစေတနာတစ်ခုတည်းကဒီဂាយကံဝစီကံမနောကံတွေဖြစ်အောင်သူထမ်းရွက်တာတော့မဟုတ်ဘူးအဲ့သူလည်းသူတောင်းဝင်မဲ့ထမ်းရွက်တယ်ဒါပေမဲ့ကျန်တဲ့ကျန်တဲ့နန္တရားတွေလည်းပဲဆိုင်းရဆိုင်းရလုပ်ငန်းကိစ္စတွေကိုလုပ်နိုင်အောင်တနည်းအားဖြင့်ဒီအာယုံနဲ့စိတ်ဆက်မှုရှိနေအောင်သူကစိတ်တော်ပြီးတဲ့အတွက်ကြောင့်ပြုသမျှကာယကံပြောသမျှဝစီကံကြံတွေးသမျှမနောကံတွေကိုဘာကိုခေါင်းတက်ပြီးဖျားခြင်းကဟောလိုက်တုံးဆိုတော့စေတနာကိုခေါင်းတက်ပြီးတော့ဟောလိုက်တယ်ဘာကိုခေါင်းတက်ပြီးဟောစေတနာကိုခေါင်းတက်ပြီးဟောလိုက်ပါတယ်ဗျာစေတနာကိုခေါင်းတက်ပြီးတော့ဟောလိုက်တယ်ဒါကြောင့်မလို့စေတနာဩစေတနာဟံဘိကဝေကမ္မဝရာမိကံပြုသမျှကာယကံဝစီကံမနောကံဤတိတာစေတနာကြောင့်ဖြစ်တယ်လို့တလူပြောတာအဲ့တော့ဦးဇင်းတို့ဒါလေးကိုကြည့်လို့ရှိတခါကြီးတခါမကြီးကြည့်ပေါ့လုပ်ငန်းတိုင်းလုပ်ငန်းတိုင်းမှာလောကီရေရာပဲဖြစ်ဖြစ်လောကုတ္တရာရေရာပဲဖြစ်ဖြစ်ဥဆောင်မှုဆိုတာတော့မလိုအပ်ဘူးလားဥဆောင်မှုလိုအပ်ပါတယ်ခင်ဗျာဥဆောင်မှုဆိုတာတော့လိုအပ်တယ်လို့တလူလည်းနားလည်ရပြီကဲဒါကတော့စေတနာကလုပ်ငန်းကိစ္စပေါ့အဲ့တော့ပြန်ပြီးတော့ပြောမယ်ဆိုစေရနာသည်ခုနပေါင်းစုယုံပေါင်းစုယုံစီခြင်းဒါဒီလိုမျိုးဥစဉ်တို့ကြည့်သလိုရှင်ပေါင်းစရာတော့ကတော့ဘာသာပြန်တယ်ပေါင်းစုယုံစီခြင်းတနည်းအားဖြင့်ကြောင်းကြဗျာပါရပြုခြင်းဆိုတဲ့လုပ်ငန်းကိစ္စရှိတယ်အဲ့တော့ပေါင်းစုယုံစီခြင်းလို့ပြောတဲ့အခါဘာကိုပြောတာခုနတံပယုတ်တရားတွေပဲခုနသူနဲ့ရှင်မရှင်မဲ့တံပယုတ်တရားတွေကိုမိမိတို့ဤကိစ္စတွေမှာခုနဆိုဖတ်တာဆိုရင်သူကအဲသူကဖတ်တာကလုပ်ငန်းကိစ္စပေါ့အဲဝေဒနာဆိုဝေဒနာရဲ့လုပ်ငန်းကိစ္စပေါ့ဒါမျိုးပေါ့အဲ့တော့ဖတ်တာဒီသင်္ကတနာလက္ခဏာအာယုံကိုတွေ့တည်ခြင်းပို့ချခြင်းဆိုတဲ့လုပ်ငန်းကိစ္စရှိရဲ့အဲ့ဖတ်တာကသူကလုပ်ငန်းကိစ္စကိုကောင်းကောင်းလေးလုပ်နိုင်အောင်ဒီစေတနာကစေတော်ပေးနေတယ်ပေါ့ဒီဟာမျိုးပဲဟောသူကိုယ်တိုင်ကလည်းသူလုပ်ငန်းကိုသူလုပ်တယ်ဒါကိုပြောတာဒါကြောင့်မလို့ဒါဒီစေတနာကလုပ်ငန်းကိစ္စကိုပြောပါဆိုရင်နဲ့အဲ့ဒါပေါင်းစုယုံစီခြင်းကြောင်းပြဗျာပါရပြုခြင်းဆိုတဲ့လုပ်ငန်းကိစ္စရှိတယ်။တိုးတော်ကနအဲ့ပေါင်းစုယုံစီခြင်းဆိုတာဘာတွေကိုပေါင်းစုယုံစီရလဲလို့မင်းသူနဲ့ရှင်မောရှင်မတန်ပြုတ်တရားတွေကိုပေါင်းစုယုံစီရဲ့အဲ့ဒါလို့လေးတော့နားလည်ရမှာပေါ့။ပြီးတဲ့အခါကျတော့ဒါကလုပ်ငန်းကိစ္စပေါ့။ပြီးတဲ့အခါကျတဲ့အခါကျတော့သူကဒီစေတနာကိုစင်ញင်လိုက်တဲ့သူတော်ကောင်းတယောက်ကညံထဲမှာရှိရှိထင်လာတယ်။ဘယ်လိုထင်လာတော့ဆိုတဲ့အခါကျတော့ဒံဝိဒနာပစ္စုပ္ပထာနာတာကိစ္စပရကိစ္စတာမိကာဟောဒီမှာတော့သူကပေါင်းပြီးတော့ပြောတယ်ဒါကိစ္စပရကိစ္စတာမိကာဇေထတိတ်တာမဟာဟုတ်တကီအာရယောဝိယာဆိုပြီးသူကတလုံးပြတယ်
အဲ့တော့ဗာပြောလာလို့ဆိုတဲ့အခါကျတော့ဒီစေတနာကိုသူတော်ကောင်းတယောက်ကဆင်ញင်လိုက်ပြီစေတနာသည်ဘယ်လိုသဘောရှိသလဲစေတနာသည်ဘယ်လိုသဘောရှိလဲလို့ဆင်ញင်လိုက်တဲ့သူတော်ကောင်းတယောက်ကစေတနာကိုညနေမှာထင်လာတယ်။ဩစေတနာဆိုတာစီမံတက်တဲ့သဘောပဲဗာတဲ့တော့စေတနာဆိုတာစီမံတက်တော့တဘောပါဖေ။စီမံတက်သောသဘောတဲ့အာတံဝိဒဟနပစ္စုပ္ပတ္ထနာအစီမံတက်တယ်အဲ့တော့စီမံတက်တယ်သူနေရာနဲ့သူတော်အောင်ပေါ့သူအလုပ်တွေသူလုပ်နိုင်အောင်ဒီလိုစီမံပေးရတာမျိုးပေါ့စီမံတက်တဲ့သဘောတရားအဲ့စီမံတက်တဲ့သဘောတရားဆိုတာကိုဆက်ပြီးတော့ပြောတဲ့အခါကျတော့ခုနဥပမာလေးပေါ့ဒီပစ္စုပ္ပတ္ထန်ကိုဆင်ញင်တဲ့သူတော်ကောင်းတယောက်တန်တန်မှာဥပမာလေးထင်လာတယ်ဘယ်လိုထင်လာလို့ဆိုတဲ့အခါကျတော့မိမိကိစ္စသူတစ်ပါးကိစ္စတို့ကိုပြည်စည်စေတတ်ကုန်သောတပည့်ကြီးလက်သမားကြီးစသူတို့ကဲ့သို့တဲ့စသည်တို့ကဲ့သို့ပဲတဲ့အဲ့တော့တပည့်ကြီးလက်သမားကြီးဆိုတာဘာပြောတာတုန်းဆိုတော့ခုနတပည့်ဆိုလို့ရှိလည်းပဲဦးဇင်းတို့ဥပမာဆိုကြပါစို့စာသင်ခန်းတွေထဲမှာဆိုရင်ဦးဇင်းတို့ဒီဗမာပြည်အသုံးလုံးတော့ဘာခေါ်တော့ဆိုတော့ဗမာလို့ဆိုအခန်းကောင်းဆောင်ဒါမှမဟုတ်မော်နီတာလို့ခေါ်လာမသိဘူးဟုတ်လားမော်နီတာသူလည်းပဲတပည့်ပဲသူလည်းတပည့်ပဲသို့တော့သူကမလာတော့ဆိုတော့ဒီမော်နီတာလို့ခေါ်တဲ့ဒီအခန်းကောင်းဆောင်ဒီဆရာသမီးကလာတဲ့အခါပဲဖြစ်ဖြစ်ဆရာဆရာမတွေလာတဲ့အခါမှာအားလုံးကိုသာဟိုနှုတ်ဆက်ထားတော့ဘာတို့ကိုသူကိုယ်တိုင်လည်းသူကနှုတ်ဆက်တယ်ဆရာဆရာမတွေဝင်လာတဲ့အခါမှာခီးဥ်ဂျိုပြုတယ်နှုတ်ဆက်တယ်နှုတ်ဆက်တယ်လို့ပဲထို့အတူပဲသူကတခါဘာလို့တော့ခုနကြံတဲ့သူနဲ့အတူတကွပေါ့အခန်းပေါ်တွေကိုလည်းပဲဒီဆရာဆရာမအပေါ်မှာခုနနှုတ်ဆက်မှုဆိုတဲ့အယူသည်ပေးမှုဒါတွေကိုပြုလို့ရအောင်အစားကိုလည်းပဲဒါဟိုစနစ်တကျပေါ်လေးဒါလေ့လာနိုင်ဖို့အတွက်သူကကြောင့်ကြဆိုင်ပေးရတယ်အဲဒီလိုမျိုးပေါ့နောက်တစ်ခါဦးဇင်းတို့လက်သမားကြီးတွေဆိုလဲတို့တူပဲလက်သမားကြီးတွေဆိုလဲပဲသူကဆိုကြပါစို့ဒီထဲမှာတပည့်တယောက်ရှိတယ်ဆိုခုနဆရာကသူကဘာတွေလုပ်ခဲ့ဘာတွေလုပ်ခဲ့ဆိုမှာခဲ့တဲ့တပွဲတစုံဘယ်လိုလုပ်ဆိုမှာခဲ့လို့ရှိပြီးရင်တော့ဆရာကတော့သူကျန်တဲ့အနေအထားသူ့ဘာသူသွားပြီးတော့သူ့လုပ်ငန်းဆိုင်ရာလုပ်ဒါပေမဲ့ပေးခဲ့တဲ့တာဝန်ကိုခုနအကြီးဆုံးတပည့်ကနေပြီးတော့နောက်လိုက်ခုနအခြားအခြားသောတပည့်တွေနဲ့အတူတူကွာဒီတပွဲတစ်စုံပြီးအောင်ပေါ့ပြီးမြောက်အောင်ပေါ့ဒါဝိုင်းဝန်းပြီးတော့လုပ်ရတဲ့သဘောပဲအဲအဲ့သဘောမျိုးပေါ့အဲ့တော့ဆိုလိုရင်းကပြောချင်တာကစီမံပေးရတာသူကသူကိုယ်တိုင်လည်းလုပ်လို့လုပ်တယ်သူကိုယ်တိုင်လည်းပဲနောက်တခါအခြားအခြားသူတွေကိုလည်းစံစံလုပ်ငန်းတွေကိုဆောင်ရွက်နိုင်အောင်သူကစီမံပေးတာဒါကိုဒါစေတနာကဒါညံထဲမှာရှိရှိထင်ချင်းဆိုတဲ့ပစ္စုပ္ပတ္ထံအရာပေါ့အဲ့တော့ပြန်ပြီးတော့ပြောမယ်ဆိုစေတနာစေနာဘာလဲလို့ယောဂီသူတော်ကောင်းတယောက်ကဆင်ခြင်ပြီဆင်ခြင်သူညံထဲမှာထင်လာတယ်စေတနာဆိုတာစီမံတက်တဲ့သဘောတရားစေတနာဆိုတာဘာလဲစေတနာဆိုတာစီမံတက်တော့တဘောပါဗျာစေတနာဆိုတာစီမံတက်တဲ့သဘောတရားလို့ညံထဲမှာထင်လာတယ်တဲ့ဟောနောက်တစ်ခါကြတဲ့အခါကျတော့သူ့ရဲ့ပစ္စုပ္ပတ္ထံပေါ့အဲပစ္စုပ္ပတ္ထံဆိုတဲ့အခါကျတော့နီးစွာသောအကြောင်းပေါ့အဲပစ္စုပ္ပတ္ထံနီးစွာသောအကြောင်းကတော့တချို့တချို့နန္တရားတွေမှာဖော်ပြထားတယ်ချို့ချို့နန္တရားတွေမှာတော့ဖော်ပြထားခြင်းမရှိဘူးအဲ့လိုဖော်ပြထားခြင်းမရှိလို့ရှိရင်သူကဘာဖြစ်တော့ဆိုတဲ့အခါကျတော့ပြင်သောကာလဘုံမှာဆိုရင်ပြင်သောကာလဘုံဆိုတာခန္ဓာ၅ပါးရှိတဲ့ဘုံပေါ့ခန္ဓာ၅ပါးရှိတဲ့ဘုံမှာနန္တရားတွေရဲ့နှီးစွာသောအကြောင်းဆိုရင်အဲ့ဒါသူကဉာဏ်ခန္ဓာ၃ပါးလို့ပဲပြောပြောအတဏိယဖြင့်ဝိတ္ထုအာယုံဖတ်တာလို့ပဲပြောပြောအဲ့ဉာဏ်ခန္ဓာ၃ပါးတဏိယဖြင့်ဝိတ္ထုအာယုံဖတ်တာဒီအဲ့သူရဲ့နှီးစွာသောအကြောင်းပဲနန္တရားတွေရဲ့ဉာဏ်နံခန္ဓာ၃ပါးပေါ့ဉာဏ်ခန္ဓာ၃ပါးဆို၄ပါးဖြစ်မှာပေါ့ဉာဏ်နဲ့နံခန္ဓာ၄ပါးတည်တယ်သူကနှီးစွာသောအကြောင်းပဲအဲ့တော့ဇူလိုရင်းကပြင်သောကာလဘုံမှာဆိုရူပခန္ဓာမှာပါလာတယ်အကယ်၍မြန်ဦးဇင်းတို့ဟိုစတုောကာလဘုံမျိုးဆိုခဲ့ရင်တော့ပေါ့အဒီစေတနာကနှီးစွာသောအကြောင်းကဉာဏ်နဲ့နံခန္ဓာ၃ပါးဖြစ်မှာပေါ့ဉာဏ်နဲ့နံခန္ဓာ၃ပါးအခုဒီမှာကျတော့ပြင်သောကာလဖြစ်ခဲ့ရင်တော့သူကအဲ့ဒါဟိုဉာဏ်နဲ့ခန္ဓာ၄ပါးပေါ့အဲ့ဒီဒီစေတနာကလွဲတဲ့ဉာဏ်နဲ့ခန္ဓာ၄ဒီအဲ့တော့ဒီမှာတော့ဦးဇင်းတို့လွယ်တဲ့ဟာကတော့မှတ်မိလွယ်အောင်ဆိုဝိတ္ထုအာယုံဖတ်တာပေါ့ဝိတ္ထုဘာဝိတ္ထုအာယုံဖတ်တာဒီသူကနှီးစွာသောအကြောင်းပဲအဲ့တော့ဝိတ္ထုအရာတော့ခုနဒီစေတနာနဲ့ရှင်တွဲပြီးဖြစ်တဲ့ဒီနန္တရားတွေကမိရာဝိတ္ထုယုတ်ပေါ့နောက်ကအာယုံဆိုတော့ခုလိုပေါ့တရားနာနေတယ်တရားနာနေတယ်ဆိုရင်အတန်ဆိုတဲ့အာယုံပေါ့အဖတ်တာဆိုတော့ဖတ်တာဥဆောင်နဲ့ပေါ့စေတနာမှလွဲတဲ့ကျန်တဲ့နန္တရားတွေပေါ့အဲအဲ့ဒါကဒါသူကနှီးစွာသောအကြောင်းပဲအဲ့တော့ဒီကြောင့်မလို့စေတနာကနှီးစွာသောအကြောင်းကိုပြောပါဆိုရင်အဲ့ဒါဝိတ္ထုအာယုံဖတ်တာရှင်ဘက်တံပယုတ်တရားတွေပေါ့ရှင်ဘက်တံပယုတ်တရားတွေသူကနှီးစွာသောအကြောင်းပဲလို့တလို့မှတ်ရ
အဲ့တော့စေတနာကိုပြန်ပြီးတော့ပြောမယ်ဆိုစေတနာကကိုယ်ပိုင်သဘာဝလက္ခဏာကအဲ့ဒါအာယုံ၌စေအောင်ဆက်အောင်အာယုံမို့သူရောက်စေစောခြင်းသဘောဒါသူကသဘာဝလက္ခဏာနောက်ဒီစေတနာကလုပ်ငန်းကိစ္စစေတနာရဲ့လုပ်ငန်းကိစ္စဆိုလို့ရှိရင်ဗါလဲတော့ဆိုတော့တံမြုပ်တရားတို့ကိုပေါင်းစုယုံစီခြင်းကြောင့်ကြဗျာပါဒပြုခြင်းဒါသူကလုပ်ငန်းကိစ္စနောက်သူကိုစဉ်းကျင်လိုက်တဲ့အခါဉာဏ်ထဲမှာရှိရှိထင်လာမှုကစီမံတက်တဲ့သဘောတရားပဲလို့ဒါလိုဉာဏ်ထဲမှာရှိရှိထင်လာလိမ့်မယ်။ပြီးတဲ့အခါကျတော့သူကနီးစွာသောအကြောင်းဆိုရင်ဒါဝတ္ထုအာယုံဖတ်တာလို့ဒါလိုသဘောပေါက်ရမယ်ဒါစေတနာပေါ့။စေတနာပြင်ဦးဇင်းတို့နောက်တစ်မျိုးသွားကြရအောင်။နောက်တစ်မျိုးကဘာလဲဆိုတော့တော့ဖတ်တာဝေဒနာသင်ညာစေတနာစေတနာပြီးတော့ဧကဂရာစေတနာဒီစေတသိက်တွေကိုအစဉ်တိုင်းသွားရင်ဧကဂရာပေါ့တမာတိပေါ့ဧကဂရာဆိုတဲ့တမာတိအဲဧကဂရာဒီအရင်ဆုံးသူ့ရဲ့သဘောကိုပေါ့အာရမဏေစိတ်တံတမံအာတိယတိဓမ္မဝါအာတိယတိဓမ္မာဒါနမတ္တမေဝဝါဧတံစိတ်တ္တာတိတမာတိဆိုပြီးတော့ဒီလိုမျိုးတမာတိကိုအရင်ဆုံးအဓိပ္ပာယ်ဖွင့်ဆိုတယ်အဲ့တော့ဘာပြောတာလဲဆိုတော့အာယုဏစိတ်ကိုအငြိညွတ်ထားတတ်သောသဘောတရားသည်တမာတိမီဧကဂရာမီတယ်ပေါ့အဲ့တော့အာယုဏစိတ်ကိုအငြိအညွတ်ထားတတ်တယ်ဒါကြောင့်မလို့အာရမဏေစိတ်တံတမံအာရမဏေစိတ်တံအာရမဏေအာယုဏစိတ်တံစိတ်ကိုတမံအငြိညွတ်ကလေးအာရိယတိဒါထားတတ်တယ်ပေါ့အဲ့တော့အာယုဏစိတ်ကိုအငြိညွတ်ထားတတ်သောသဘောတရားသည်တမာတိနောက်တနည်းအာယုဏစိတ်ကိုကောင်းစွာထားတတ်တယ်အာယုံ၌စိတ်ကိုကောင်းစွာထားတတ်တယ်။တမံဝါအာတိယတိ။အာယုံပေါ်မှာစိတ်ကလေးကိုကောင်းအောင်ထားတတ်တယ်။အဲ့တော့ဒကာကြီးတွေဒကာမကြီးတွေဒီနေရာလေးဒီအတိတ်ပဲလေးကြည့်ပြီးတော့သမထကမ္မထံအားထုတ်နေတဲ့တို့ဒကာကြီးတွေဒကာမကြီးတွေအနေနဲ့အကယ်၍မြတ်တမာရီလေးမဖြစ်သေးဘူးဆိုရင်ဘလို့နားလည်ရမလဲ။ငါတို့အာယုံပေါ်မှာစိတ်ကိုကောင်းကောင်းမထားတတ်သေးဘူး။အာယုံပေါ်မှာစိတ်ကိုအာယုံပေါ်မှာစိတ်ကိုကောင်းကောင်းမထားတတ်သေးလို့ပါဗျာ။အောင်ရုံပေါ်မှာစိတ်ကိုကောင်းကောင်းမထားတတ်သေးဘူး။အဲ့ဒါတခါကြီးတွေတခါမကြီးတခါလေးကျတော့ဇာလိုပြောတော့ဟိုတခါလေးမှာကိုယ်နဲ့နာစိမ့်တာပေါ့နော်။နာစိမ့်တဲ့အခါကျတော့ဘယ်လိုကြီးလဲမသိဘူး။အောင်ပေါ်မှာစိတ်ကိုကောင်းမယ်။ဒါပေမဲ့တကယ်တမ်းကျတော့တကယ်လေ့လာကြည့်ရင်တကယ်ဟုတ်တယ်။တကယ်တော့ဆိုကြပါစို့ခုတခါကြီးတခါမကြီးကအာနာပါနာကမ္မထံလေးကိုအားထုတ်နေတယ်။တမာတိအာနာပါနာကမ္မထံနဲ့တမာတိထူထောင်းနေတဲ့ယောဂီတစ်ယောက်ပဲဆိုကြစို့။အချို့ဆိုဒီဝင်လေတွက်လေလေးကိုဒီနှလုံးသွင်းပြီးတတိလေးကပ်ပြီးတော့မှတ်နေရပေါ့မှတ်နေရင်လည်းစိတ်ကဖြတ်ကလေးဆိုလွတ်သွားတယ်ဘယ်ရောက်သွားမှမသိဘူးအမှတချို့ဆိုလို့ချင်းအမှ2မိနစ်3မိနစ်လောက်ဆိုလို့ချင်းဝင်ထွက်လေးလေးမှတ်ပြီးတာနဲ့စိတ်ကဘယ်ရောက်သွားမှမသိဘူးပြီးတော့မှငါစိတ်ပြင်ရောက်သွားတယ်ဆိုပြန်မှတ်ရင်လည်းတို့တူပဲမကြောက်ဘူးဘေးရောက်ရောက်သွားတယ်အဲ့ဒါတကယ်တမ်းညာဘာဖြစ်တာလို့ဆိုတဲ့အခါကျတော့စိတ်ကိုကောင်းကောင်းမထားတတ်သေးလို့ဒါကြောင့်မလို့ဦးဇင်းတော့ဒီယောဂီတွေကိုသင်ပေးလို့ရှိရင်ဒီကမ္မထအာယုံနဲ့မိမိစိတ်ကိုယဉ်နီးအောင်အရင်ဆုံးလေ့ကျင့်ဆိုလိုရင်ကဟိုသတိရာတိုင်းပေါ့ဟိုတမာတိဆက်ဆက်မနေကိစ္စမရှိဘူးစသာချင်းအားထုတ်တဲ့ယောဂီကအမှလမ်းသွားရင်လည်းပဲတခါလေးဝင်နေတွက်လေးသိရင်အမြတ်ပဲအဲ့လိုတော့ဝင်နေတွက်လေးလေးတော့စိတ်ထဲကနေငါသိအောင်ကြိုးစားမယ်ဆိုပြီးတတ်မှတ်ပြီးတော့တော့လမ်းလျှောက်နေလမ်းလျှောက်နေရင်ဒီခြေလမ်းတိုင်းခြေလမ်းတိုင်းတော့မိမိကဝင်နေတွက်လေးလေးကိုသိချင်မှသိမှာပဲဒါပေမဲ့အမှတလှမ်းကြာရင်ဂျားထဲမှာနှစ်လှမ်းသုံးလှမ်းကြာရင်တခါဖြစ်ဖြစ်ပေါ့ဝင်နေတွက်လေးလေးသိတည်သွားတယ်အဲ့ဒါကကကောင်းတယ်အဲ့လိုလေးတော့မှတ်လို့ဦးစင်းကဒီလိုအကျံပြုတယ်နောက်တကဥမစားရင်တောင်းရင်လည်းပဲဝင်လေထွက်လေပဲမှတ်ဆိုတချို့ကစားနေနေဝင်လေထွက်လေကိုမှတ်မရဘူးဗျာအဲ့တော့ကိုကကျွမ်းကျင်နေတဲ့အစဉ်မဟုတ်တော့ဒါကြတဲ့စားနေနေနဲ့ဒါကြတဲ့ဇက်တိုက်ကြီးဝင်လေထွက်လေတော့သိမှာမဟုတ်ဘူးလေမသိနဲ့ကိစ္စမရှိဘူးဝင်လေထွက်လေကိုမှတ်မယ်လို့စိတ်ကလေးကတတ်မှတ်ပြီးတော့အဲ့လိုဆိုကြပါစို့စွမ်းလုပ်ကလေးကိုသွင်းပြီးတဲ့အခါမျိုးလုံးလေးမှိတ်ချင်းနဲ့စွမ်းလေးကိုဝါနေဝါနေနဲ့ဝင်လေထွက်လေကိုငါမှတ်မယ်လို့တတိလေးကလည်းကတ်ထားရင်တစ်ချက်တစ်ချက်တော့သွားသွားသိတယ်ဇက်တိုက်မဟုတ်တော့မှဒါဆက်စားချင်းယောဂီပေါ့နည်းနည်းလေးအလေးချင်းကောင်းထိုင်တော့ဇက်တိုက်ကလေးလိုလိုသိပါတယ်အဲ့လိုလေးပေါ့လားစွန်းစားရင်လည်းအဲ့လိုလေးဝင်လေထွက်လေကိုတစ်ချက်တစ်ခါလေးတိလိုက်လို့ရှိရင်တစ်ခါလေးအမြတ်ပဲဆိုဒီလိုမျိုးမှတ်ရတယ်မှတ်ရင်သူကဘာဖြစ်လာလို့ဆိုတော့တပြေးပြေးနဲ့ကမ္မထံအာယုံနဲ့ကိုယ်နဲ့ကယဉ်ကျေးသွားတယ်ဘယ်အချိန်မှကောင်းပြီဝင်လေထွက်လေကိုအာယုံပြုတ်ပြုတ်ဒီဝင်လေထွက်လေဆိုတာကိုယ်ကယဉ်ကျေးနေတော့ကိုယ်စိတ်ကလောလောနဲ့သိတယ်အဲ့လောက်ထိတော့အရင်ဆုံးကြိုးစားရတယ်အဲ့လိုကြိုးစားပြီးရင်ဘာလုပ်ရလဲဆိုတော့တကယ်တမာတိကိုဆက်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 နဲ့တမာတိကိုထူထောင်တော့မယ်ပေါ့နေ့တိုင်းနဲ့တမာတိရောက်အောင်ထူထောင်တော့မယ်ဆိုအဲ့လက်ကြောင့်ဘာလုပ်ရအောင်ဆိုတဲ့အခါကျတော့ကိုတရားအားထုတ်တဲ့ယောဂီကကိုယ့်ကိုယ်ကိုအမြဲတမ်းစမ်းသစ်ရတယ်။ကိုယ့်ကိုယ်ကိုအမြဲတမ်းစမ်းသစ်နေဖို့လို့လိုတယ်။ဆိုလိုရင်းကဆိုကြမှာဆိုတခါလေးမှတခါကြီးတွေတခါမကြီးတွေကိုတွေ့
အားထုတ်နေတဲ့အခါမှာသိလိမ့်မယ်။ဝင်လင်းတွဲလေးလေးကိုမှန်းနေတခါလေးမှတချို့အချိန်လေးဒီမှာတောက်လျှောက်ကလေးရသွားတာရှိတယ်။ဒါတချို့အချိန်မှာကနပြောသလိုပဲဘလို့မှမှတ်လို့မရဘူးအာယုံပေါ်မှာစိတ်ကိုထားလို့မရတာဒါမျိုးလည်းရှိလိမ့်မယ်။အဲ့ခါကျရင်ကိုကအမြဲတမ်းကိုယ့်ကိုစမ်းစစ်နေရတယ်။ငါဘလို့အနေထားလေးနဲ့စိတ်ကိုထားရင်ဒီကမ္မထအာယုံလေးပေါ်မှာကြာကြာလေးစိတ်ကနေတယ်။အဲဘလူအခါလေးမှာကြာကြာလေးရတဲ့အခါဆိုလဲပြန်ဆန်းစစ်ကြည့်ဒါငါဘလူလေးစိတ်ကိုထားလိုက်လို့ကမ္မထအာယုံပေါ်မှာကြာကြာလေးနေတယ်။အဲ့တော့ကိုကမကြမကြဆန်းစစ်ပြရတယ်။တိုးတော့တထိုင်ထဲမှာတခါလေးဒလိုပဲဆန်းစစ်နေရင်တော့ဒါလည်းတမာရီကမဖြစ်ပြန်ဘူးနော်။ပြောချင်တာကတထိုင်ပြီးတိုင်းပြီးတိုင်းကိုကပြန်ပြန်ပြီးဆန်းစစ်ရတယ်။အော်ငါခုတထိုင်ကကောင်းကောင်းလေးရတယ်ဆိုလဲဆန်းစစ်ဘလူလေးငါစိတ်ကိုထားလို့ဒီကမ္မထအာယုံလေးပေါ်မှာစိတ်ကကြာကြာလေးနေတာတော့။အဲ့တော့မလို့ထိုင်မကောင်းတဲ့အချိန်ဆိုလဲထို့အတူပဲဆန်းစစ်။ငါဘလူလေးစိတ်ကိုထားနေတဲ့အခါကျတော့စိတ်ကဒီကမ္မထအာယုံမှာမလို့တချို့ကအရင်ကြီးကမ္မထအာယုံကိုမလို့သရမ်းဆိုနောက်ကအတင်းဝရိယစိုက်ပြီးလိုက်တယ်။ဝရိယစိုက်ပြီးလိုက်ပြန်ရင်လည်းအဲ့ဒါဝင်လေထွက်လေပုံမှာစိတ်ကကြာကြာမနေဘူးခဏပဲဝရိယစိုက်နိုင်လို့လေပြီးပြီးပြန်ပြန်သွားတယ်။အဲ့လိုမျိုးအမြဲတမ်းယောဂီကစမ်းစစ်နေရင်ကြာတဲ့အခါကျတော့ဘာဖြစ်လာလို့ဆိုတော့ကိုယ့်ကိုယ်ကိုနားလေလာတယ်။တနည်းအားဖြင့်ကိုယ့်စိတ်ကလေးကိုကိုယ်ကအာယုံပေါ်မှာကောင်းကောင်းလေးထားတတ်လာတယ်။ဟောအဲ့ဒါကိုပဲတမာရီလို့ခေါ်တာ။အာယုံပေါ်မှာစိတ်ကိုကောင်းကောင်းလေးထားတတ်လာပြီဆိုရင်ဒါဘာဖြစ်တယ်တော့ဧကဂရာဖြစ်တယ်။တမာရီဖြစ်တယ်။ဒါကြောင့်မလို့ဒီမှာသမารိကိုဖွင့်တဲ့အခါမှာအာရမဏိစိတ်တံတမ္မာဝါအာတိယတိတမ္မာဝါဆိုတာဒီနေရာမှာကောင်းစွာလို့ပြောတာအဲ့တော့ရှေးကစကားလုံးလေးကိုပြန်ကိုရင်စိတ်အာရမဏိအာယုန်၌စိတ်တံစိတ်ကိုတမ္မာကောင်းစွာအာတိယတိထားတတ်တယ်အဲ့ဒါစိတ်ကိုအာယုန်ပေါ်မှာကောင်းကောင်းလေးထားတတ်တာကသမารိပဲအဲ့တော့ကိုကစိတ်ကိုအာယုန်ပေါ်မှာကောင်းကောင်းလေးထားတတ်အောင်တော့အမြဲတမ်းကိုယ့်ကိုယ်ဆန်းစစ်ပြီးလေ့ကျင့်နေတာတပြည့်ပြည့်နဲ့သမာရိထူထောင်နေဆိုတာမခက်တော့ဘူးကိုယ့်အတွက်ကိုများတော့ပြန်ဦးစင်းတို့တို့တကကြီးတကမကြီးတမာရီပိုင်းမှာပဲခက်နေကြတာမို့လားချက်ပါတယ်ဗျာအမ်တမာရီပိုင်းမှာခက်ကြတာတမာရီပိုင်းမှာခက်တကကိုစိတ်အနေထားလေးကိုကိုကဟိုသဘောမပေါက်ဘူးနံပါတ်1နံပါတ်2ကအာယုံပေါ်မှာကောင်းကောင်းလေးမထားတတ်သေးတာပဲဒါပြောနေတာကက်ထားအပြီးတဲ့အခါကျတော့နောက်တနည်းတဲ့အာယုံ၌စိတ်ကိုကောင်းစွာထားတတ်သောသဘောတရားသည်တမာရီနောက်တနည်းအနေနဲ့အာယုံ၌စိတ်ကိုကောင်းစွာအညီအညွတ်ထားခြင်းကောင်းစွာအညီညွတ်ခုနပြောလို့ပေါ့ကောင်းစွာအညီညွတ်ဆိုတာကကဟိုပြင်းတဲ့ဘက်ကိုလည်းမရောက်ဘူးကြိုးစားအထုတ်မှုဆိုတဲ့ဝတ္တိယလွန်တဲ့ဘက်ကိုလည်းမရောက်ဘူးပြန့်လွန်းတဲ့ဘက်ကိုလည်းမရောက်ဘူးပေါ့ပြင်းသွားတဲ့ဘက်ကိုလည်းမရောက်ပြန့်လွန်းသွားတဲ့ဘက်ကိုလည်းမရောက်ဘဲနဲ့စိတ်ကိုဒါကောင်းစွာအညီညွတ်ထားတတ်ခြင်းထားခြင်းသဘောကိုလည်းပဲဒါသမာဓိလို့ခေါ်တယ်တဲ့ဒါသမာဓိရဲ့အဓိပ္ပာယ်တနည်းအားဖြင့်ဧကဂထာရဲ့အဓိပ္ပာယ်ပေါ့ပြီးတဲ့အခါကျတော့မှသူ့ရဲ့လက္ခဏာတော့သူရဲ့လက္ခဏာကဘာလဲဆိုတော့ပါမောက္ခလက္ခဏောသမာဓိနံပါတ်1နံပါတ်2အာဝိသာရလက္ခဏောဒါလည်းလက္ခဏာတစ်ခုပဲနောက်တစ်ခုကတော့အာဝိခိပလက္ခဏောဝါတဲ့အာဝိခိပလက္ခဏောဝါဆိုပြီးဒီလိုလက္ခဏာကိုသုံးချက်ဖွင့်တယ်အဲ့တော့တကယ်ရှုတဲ့လုပ်ငန်းကွင်ရောက်လာရင်တော့ယောဂီကဒီသမာဓိတင်းအပြင်ဧကဂရလို့ခေါ်တဲ့သမာဓိကိုရှုတဲ့အခါမှာသုံးချက်လုံးရှုရမလားဆိုတော့သုံးချက်လုံးလွယ်လွယ်နဲ့နားလည်ရင်တော့လေသုံးချက်လုံးရှုပေါ့အကယ်၍အလိုမလိုကိုကတစ်ခုကိုနားလည်ရင်တစ်ခုပဲရှုသွားရတယ်လက္ခဏာတစ်ခုကိုတော့တကယ်တိတိကျကျခက်ခနနာတည်သွားတာလုံလောက်တယ်ပေါ့အဲ့တော့နံပါတ်၄ပြောတယ်ကွနာပါမောက္ခလက္ခဏောသမာဓိပါမောက္ခလက္ခဏောသမာဓိဆိုတာဘာပြောလို့ဆိုတော့အကြီးအမှုဤအဖြစ်ဟူသောသဘောအကြီးအမှုဖြစ်ခြင်းသဘောတဲ့ဟောဒါဧကဂရာဆိုတဲ့သမာဓိကလက္ခဏာပဲအဲ့တော့အကြီးအမှုဖြစ်ခြင်းသဘောတနည်းအားဖြင့်အကြီးအမှုဤအဖြစ်ဟူသောသဘောဒါသမာဓိလက္ခဏာတစ်ချက်အဲ့အောင်ပြောမယ်ဆိုတော့အာယုန်၌တံပယုတ်တရားတို့ဤအကြီးအမှုပါမောက္ခဖြစ်ခြင်းသဘောအာယုန်၌တံပယုတ်တရားတို့ဤအဲ့တော့ဆိုလိုရင်းကသူကအာယုန်လေးပေါ်မှာတံပယုတ်တရားဆိုတော့ခုနသူနဲ့သမာဓိနဲ့ရှင်တွဲပြီးဟုတ်ရှိကစေတနာလိုပဲသမာဓိနဲ့အတူရှင်တွဲပြီးဖြစ်တဲ့ဒီတံပယုတ်တရားတွေရှိတယ်အဲ့တံပယုတ်တရားတွေထဲမှာသမာဓိဖြစ်နေတယ်ဆိုရင်ဒီဧကဂရာလေးကသူကအကြီးမှုဖြစ်နေလို့ပဲဧကဂရာလေးကအာယုံပေါ်မှာဧကဂရာကျနေလို့ပေါ့ဧကဂရာဖြစ်နေလို့ပေါ့အဲဒါကြောင့်မလို့သူကအာယုံပေါ်မှာသူကဒါခက်ကြကြကြီးနေတာပေါ့ဒါကြောင့်မလို့သမာဓိဖြစ်ပြီးဆိုရင်ဒါအာယုံ၌တံပယုတ်တရားတို့ကိုအကြီးမှုပါမောက္ခဖြစ်ခြင်းသဘောအာယုံ၌တံပယုတ်တရားတို့ရဲ့အကြီးမှုပါမောက္ခဖြစ်ခြင်းသဘောပါမောက္ခဖြစ်ခြင်းသဘောလို့တို့နားလည်ရမှာပေါ့နောက်တစ်ခုသူရဲ့ဒုတိယလက္ခဏာပေါ့အဝိဓာရလက္ခဏောအဝိဓာရလက္ခဏောဆိုတာဘာပြောတော့ဆိုတော့မိမိပင်ကိုယ်သဘောအတိုင်းအာယုံ၌မပြန့်လွင်ခြင်းသဘောတနည်းအားဖြင့်အာယုံ၌မရွေ့လျော့မရွေ့မလဲတည်ခြင်းသဘောတဲ့မရွေ့မလဲတည်ခြင်းသဘောအဲ့တော့အာယုံကနေပြီးတော့ဘေးကိုရွေ့မသွားဘူးတနည်းအားဖြင့်ဘေးကိုလဲမသွားဘူးပေါ့အဲ့တော့ဆိုကြပါစို့ခုနလိုပေါ့အာနာပါနာလေးနဲ့တမာတိထူထောင်နေတဲ့သူတော်ကောင်းချင်းအာနာပါနာဆိုတဲ့ဝင်လေထွက်လေအာယုံလေးရှိတယ်အဲဒီဝင်လေထွက်လေအာယုံလေးပေါ်ကနေစိတ်ကရွေ့မသွားဘူးတော့မဟုတ်ဘေးကိုဘေးအာယုံကိုလဲမသွားဘူးအဲ့ဒါဒါတမာတိကလက္ခဏာတနည်းအားဖြင့်ဧကဂရာရဲ့လ
ဒါလက္ခဏာပဲတဲ့နောက်လက္ခဏာတစ်မျိုးကတော့အဝိခေပအာယုန်၌တံမြုပ်တရားတို့ဤ၌တံမြုပ်တရားတို့ဤမပြန့်လွင့်ကြောင်းသဘောအဲ့တော့ပြန့်လွင့်မနေဘူးပေါ့အာယုန်လေးတစ်ခုတည်းအပေါ်မှာစူးစူးဆက်ဆိုင်ကလေးရှိတယ်ဒါကြောင့်မလို့ဦးဇင်းတို့တမာတိကိုတမထာပိုင်းမှာဒီတမာတိကိုဘာသာပြန်တဲ့အခါမှာတနည်းအားဖြင့်တမာတိထဲမှာမှာဟိုဇန်ပေါ့ဇန်တမာတိမျိုးကိုတမာဘာသာပြန်တဲ့အခါမှာဒါအာယုန်တစ်ခုတည်းအပေါ်မှာစိတ်ကိုစူးစူးဆိုက်ဆက်ထားနိုင်ခြင်းကိုဆိုက်ဆိုက်စူးစူးအထူးမြဲမြံရှုအံ့တန်မှတ်ရန်ဇန်ဟုခေါ်တဲ့ဆိုပြီးဒီလိုဒါရှိစရာတော်တွေကဒီလိုဘာသာပြန်တာအဲ့တော့တမာတိဆိုတာအာယုန်ထဲမှာစူးစူးဆိုက်ဆိုက်ကလေးရှိနေတာအာယုန်ပေါ်မှာအဲ့တော့အာယုန်၌တံပယုတ်တရားတို့ကိုမပြန့်လွင့်ကြောင်းသဘောပေါ့ဒါသူကတမာတိရဲ့လက္ခဏာပဲအဲ့တော့လက္ခဏာ3မျိုးရှိတယ်ပေါ့အကြီးအမှုဖြစ်ခြင်းဆိုတဲ့သဘောသို့မဟုတ်လို့ရှိရင်နောက်တကအာယုန်၌မယွိမလဲတည်ခြင်းသဘောအဲ့တော့မဟုတ်လို့ရှိရင်အာယုန်၌တံပယုတ်တရားတို့ကိုမပြန့်လွင့်ကြောင်းသဘောမပြန့်လွင့်ခြင်းသဘောဆိုတဲ့ဒီလက္ခဏာ3မျိုးအဲ့ကြိုက်တဲ့တမျိုးပေါ့မိမိကထင်ရှားရင်ဒါလုံလောက်တယ်3မျိုးလုံးထင်ရှားတဲ့သူတော်ကောင်းဖြစ်နေတော့ဒါ3မျိုးလုံးပေါ့ပြီးတဲ့အခါကျတော့ရတ္တကိုသွားကြရအောင်သူကလုပ်ငန်းကိစ္စလုပ်ငန်းကိစ္စကဘာလဲဆိုတော့သဟဇာတာနံတံပိန္ဒနရတ္တောတဲ့သဟဇာတာနံတံပိန္ဒနရတ္တောနာနိယဇုံနာနံဥဒကံဝိယတဲ့ဘာပြောတာလုံးဆိုတဲ့အခါကျတော့သဟဇာတာနံအတူတကွဖြစ်သောတံပယုတ်တရားတို့ကိုသဟဇတ်တရားတို့ကိုဆိုတာတံပယုတ်တရားကိုပြောတာအဲ့တော့အတူတကွဖြစ်သောတံပယုတ်တရားတို့ကိုတဲ့တံပိန္ဒနာတဲ့ပေါင်းစုခြင်းဆိုတဲ့လုပ်ငန်းကိစ္စအဲ့တော့အတူတကွဖြစ်တဲ့တံပယုတ်တရားတွေကိုပေါင်းစုခြင်းဆိုတဲ့လုပ်ငန်းကိစ္စသည်ဒါသမာဓိရဲ့ဒါလုပ်ငန်းကိစ္စပဲအော်ဥမာလေးကဘာပြောထားလို့ဆိုတဲ့အခါကျတော့ရေချိုးကတဲ့မုံတို့ရှိကအတုံးပေါ့အခုကိစ္စဆိုရင်တော့ဥမာဆက်ပြမုံလို့ဟာမျိုးအဲ့လိုဇက်ပြမုံတို့ကိုတဲ့အတုံးခဲဖြစ်အောင်ပေါင်းစုပေးတတ်တော့ရေခဲ့သူပဲအဲ့တော့ဆိုကြပါစို့အမုံလေးတွေရှိတယ်အဲ့အမုံလေးတွေကိုသူကထိုက်တဲ့နဲ့ရေလေးထည့်လိုက်လို့ရှိရင်အဲ့အမုံလေးတွေဒီခါလေးပေါင်းသွားတာပေါ့ဥမာဇက်ပြမုံတို့လွယ်တယ်ဇက်ပြမုံတော်တော်များများလေးတွေကိုရေလေးခန်းနေနေလောက်ထည့်လိုက်လို့ရှိရင်ဒါစုစည်းသွားတာပေါ့အတုံးခဲလေးဖြစ်သွားတာပေါ့အဲ့သဘောပဲအဲ့တော့ဒီခါကြီးတို့ရှိရတော့အရေးတုံးလာမျိုးဦးဇင်းတို့ဒီမှာဇက်ပြမုံတို့ရင်ဒီခါလေးဇက်ပြမုံတို့ကိုအဲ့ကိုဖောက်ပြီးတော့အဲဒီတိုင်းထားမိလို့ရှင်ရေဆိုးသွားရင်အဲ့ဟိုနှာခမ်းဝါးလေးတွေမှာခဲပြီးတော့တီးသွားတာပဲအဲအဲ့သဘောပေါ့အဲအဲ့သဘောဆိုတော့ဒီအာယုံ၌တံပယုတ်တရားတို့ကိုသူကတခါလေဘာဖြစ်တုံဆိုတဲ့ခါကျတော့ဒါသူကပေါင်းစုပြီးတဲ့သဘောပဲဒါကိုတမာတိလို့ခေါ်တယ်တဲ့နောက်တစ်ခုပြစ္ဆုပတ္တံအဲ့ဒါတမာတိရဲ့လုပ်ငန်းကိစ္စပေါ့အဲ့တော့သာဇာတာနံတံမိန္ဒနရတောအတူတကွဖြစ်သောတံပယုတ်တရားတို့ကိုပေါင်းစုခြင်းဆိုတဲ့လုပ်ငန်းကိစ္စအဲပြီးတဲ့အခါကျတော့ခုနပြစ္ဆုပတ္တံတမာတိသည်တနည်းအားဖြင့်ဧကဂရသည်ဘယ်လိုသဘောရှိသလဲညာနဲ့ဆင်ခြင်းနဲ့အဲဆင်ခြင်းနဲ့သူတော်ကောင်းတစ်ယောက်တန်တန်မှာထင်းလာလိမ့်မယ်ညာနဲ့မှာဘယ်လိုထင်းလာမလို့နံပါတ်1အနေနဲ့ထင်နိုင်တာကတော့ဥပဒမပြစ္ဆုပတ္ထံတော့တဲ့ဥပဒမဆိုတာဘာပြောတော့ဆိုတော့ငြိမ်သက်တဲ့သဘောတရားငြိမ်အေးတဲ့သဘောတရားလို့ဒီလိုညာနဲ့မှာထင်းလာတယ်အော်တမာရီလေးရှိရင်တည်ကြီးနေငြိမ်းချမ်းနေတာဒီကလေးဒီကလေးဒီကမကြီးဒါလည်းပဲကိုဘကိုလေးပြန်ပြီးတော့နှလုံးသွင်းကြည့်သိပြီးတော့အာယုံလေးထွေပြားစရာကျုံးလာတဲ့အခါမျိုးဆိုရင်ဒီကလေးတစ်ခုခုလေးပေါ့ကမ္မထအာယုံကိုကျွမ်းကျင်ထားတဲ့ပုံကိုတယောက်ကကမ္မထအာယုံလေးကိုဒီကလေးနှလုံးသွင်းပြီးတော့နေကြည့်လိုက်ခုနကပေါ့စိတ်တွေထွေပြားပြီးတော့ဒီကလေးဟိုပြာခန့်ပြာရာခန့်နေတဲ့အခြေအနေကနေပြီးအာယုံလေးတစ်ခုပေါ်မှာဒီကလေးနှလုံးသွင်းလိုက်တယ်အမဆိုကြပါစို့ဝင်နေထွက်လေကိုရှုတတ်တဲ့သူတော်ကောင်းဖြစ်ခဲ့ရင်ဝင်နေထွက်လေကိုနှလုံးသွင်းနေတယ်။နှလုံးသွင်းရင်စိတ်ကတခါလေဘာဖြစ်သွားလဲငြိမ်းပြီးတော့ငြိမ်းအေးသွားတာ။ဥပတ္တမရဲ့သဘောပေါ့ငြိမ်းချမ်းမှုငြိမ်းအေးမှုဆိုတဲ့သဘောလေးတခါလေရတယ်။ဒါကတမာတိကိုစင်ញင်လိုက်တဲ့သူတော်ကောင်းတယောက်မှာအော်တမာတိဆိုတာငြိမ်းအေးခြင်းသဘောပဲလို့ဒီလိုညံနေမှာဒါထင်လာမယ်တဲ့။နောက်တစ်ခုသူလည်းဟိုပြစ္ဆုပတ္ထံကသူလည်းနှစ်မျိုးနောက်တစ်ခုကတော့ညာနာပြစ္ဆုပတ္ထံနောဝါတဲ့ညာနာပြစ္ဆုပတ္ထံနောဝါဆိုတော့အဲ့ဒါဉာဏ်တည်းဟူသောအကျိုးတရားကိုဖြစ်စေတတ်သောသဘောတရားတဲ့။ဟောဉာဏ်တည်းဟူသောအကျိုးတရားကိုဖြစ်စေတတ်သောသဘောတရားဒါကတော့ဥစဉ်တို့ဖလားပြစ္ဆုပတ္ထံလို့ခေါ်တယ်။အကျိုးရဲ့အမိကိုဒါအကြောင်းမှတင်စားပြီးတော့ပြောလို့ဒါဖလားပြစ္ဆုပတ္ထံပေါ့။အဲ့တော့တမာတိတီသူကဟိုဉာဏ်ပညာကနှိစွာသောအကြောင်းပဲ။ဟိုပညာစတဲ့တဲ့ရောက်လို့ရှိရင်ပညာကဗဒ္ဒထံနှိစွာသောအကြောင်းကိုပြောပါဆိုတမာတိပဲ။
ဒါကြောင့်မလို့ဒီမှာဆိုလို့ရှိရင်အဲ့ညံငယ်ညံဒီဥသောအကျိုးတရားကိုဖြစ်စေတတ်တဲ့သဘောတရား။ဩဒါကြောင့်မလို့ညာနာပစ္စုပ္ပတ္ထာနော။အဲ့တော့ဆိုကြပါစို့တမာဒီဧကဂရာဆိုတာဘယ်လိုသဘောရှိသလဲစင်ညင်နေစင်ညင်နေစင်ညင်နေသူတော်ကောင်းတစ်ယောက်မှာဩဉာဏ်ပညာကိုဖြစ်စေတတ်တဲ့သဘောတရားပဲလို့ဒါလိုဉာဏ်ထဲမှာထင်လာမေးတဲ့ဒါတမာဒီကိုစင်ညင်နေသူတော်ကောင်းတစ်ယောက်တွေနှစ်မျိုးထင်နိုင်တယ်ပေါ့ပထမတစ်မျိုးကငြိမ့်တဲ့ငြိမ့်တတ်တဲ့သဘောတရားလို့ဒါဒါလိုလဲဉာဏ်ထဲမှာထင်လာနိုင်တယ်သို့မဟုတ်ဉာဏ်ပညာကိုဖြစ်စေတတ်တဲ့သဘောတရားလို့လဲဒါလိုဉာဏ်ထဲမှာထင်လာနိုင်တယ်တဲ့နောက်တစ်ချက်နောက်တစ်ချက်ကသူ့ရဲ့နီးစွာသောအကြောင်းနီးစွာသောအကြောင်းကဘာလဲလို့မြည်တဲ့အခါကျတော့ဝိသေသတော်ဒုက္ခပရဋ္ဌာနောတဲ့ဝိသေသတော်အထူးအဖြင့်ဒုက္ခပရဋ္ဌာနောတဲ့ဟောအဒုက္ခပရဋ္ဌာနောချမ်းသာမှုသည်ဒါသူ့ရဲ့နီးစွာသောအကြောင်းပဲဒါကြောင့်မလို့ဒုက္ခဝေဒနာသည်သူ့ရဲ့နီးစွာသောအကြောင်းတမာရီဖြစ်ဖို့ရန်နီးစွာသောအကြောင်းပဲအဲ့တော့ဦးဇင်းတို့ပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဒီတမာရီကိုလက္ခဏာအပြင်ကြည့်မယ်ဆိုလို့ရှိရင်အာသူကအကြည်အမှုဖြစ်ခြင်းသဘောတနည်းအားဖြင့်တခါတည်းအာယုန်၌တခါတည်းအာယုန်၌မရွေ့မလဲတည်ခြင်းသဘောငါဒါမှမဟုတ်လို့ရှိရင်တစ်မျိုးအနေနဲ့ထင်လာမယ်အာယုန်၌တံပြုတ်တရားတို့ကိုမပြန့်လွင်ခြင်းသဘောလို့ဒီလိုညာနဲ့မှထင်လာမယ်ဒါသူ့ရဲ့လက္ခဏာဒါလက္ခဏာကိုစင်ကျင်တဲ့အခါမှာပြီးတဲ့အခါကျတော့ဒီဧကဂရလို့ခေါ်တဲ့တမာတိရဲ့လုပ်ငန်းကိစ္စကိုပြောပါဆိုရင်ဒါအတူတကွဖြစ်ပေါ်ဖြစ်ပဲတံပယုတ်တရားတို့ကိုပေါင်းစုခြင်းဆိုတဲ့လုပ်ငန်းကိစ္စ။နောက်သူကညာထဲမှာစင်ကျင်လိုက်ရင်နမတ္တိတည်းနဲ့ထင်လာနိုင်တာကတမာတိသည်ဧကဂရတိဟူသောတမာတိသည်ငြိမ်သက်တဲ့သဘောပဲလို့ဒါလို့လဲညာထဲမှာထင်လာနိုင်တယ်။အဲဒါမှမဟုတ်လို့ရှိရင်ခုနပြောတာဉာဏ်ပညာတိဟူသောအကျိုးတရားကိုဖြစ်စေတတ်တဲ့ဒါသဘောတရားလို့လဲညာထဲမှာထင်လာနိုင်တယ်။ကြောင်မလို့ဦးဇင်းတို့ဟိုတမာရီတုတ်တယ်မှာတခါကြီးတွေတုံမှာကြီးတွေမကြမကြနာရတယ်တမာရင်ဘိတ်ကဝေဘာဝေဒတမာဤတော်ဘိတ်ကဝေဘိတ်ကိုယထာဘူတံပသနာတိတမာတိရှိရင်ဟုတ်တိုင်းမှန်စွာသိတယ်ဆိုတာဟုတ်တိုင်းမှန်စွာသိတယ်ဆိုတဲ့ယထာဘူတံဉာဏ်ရာကြီးတို့တမာတိသည်ဒါအကြောင်းတကူဒါကြောင့်မလို့ဉာဏ်ထဲမှာထင်လာရင်တမာတိကိုဉာဏ်ပညာကိုဖြစ်စေတတ်တဲ့အကြောင်းတရားလို့ဉာဏ်ထဲမှာထင်လာနိုင်နေတဲ့ဟောနောက်တခါကနီးစွာသောအကြောင်းကိုပြောပါဆိုရင်အထူးအဖြင့်ဒုက္ခဝေဒနာသည်သူကနီးစွာသောအကြောင်းပဲအဲ့တော့ဒီနေ့ဒါဦးဇင်းတို့သင်္ခါရခန္ဓာတွေကပေါ့စေတနာနဲ့ဒါဧကဂရာတိဟုသောတမာတိရဲ့လက္ခဏာတ္တပစ္စုပ္ပတ္ထံဗဒ္ဒထံကိုလေ့လာသုံးသပ်ခြင်းအဲ့တော့ဒီနေ့တော့ဦးဇင်းတို့ဒီလက္ခဏာတရားတွေရဲ့လက္ခဏာတ္တပစ္စုပ္ပတ္ထံဗဒ္ဒထံဘိုင်းကိုဒီမှာပဲနားကြအောင်ဆိုဒါကြောင့်မလို့တို့တရားနာပရိသတ်အပေါင်းသူတော်ကောင်းတွေလည်းပဲယနေ့ကစလို့ထိုကဲ့သို့ဒါပရမတ္ထဓမ္မတို့ဤလက္ခဏာတ္တပစ္စုပ္ပတ္ထံဗဒ္ဒထံကိုသာဒီကနေတဆင့်ဒါကိုယ်တိုင်ကြင်ညာကျိုးကုတ်လို့သိရပြိဝေဒာအတိအထိရောက်အောင်ကိုစီကိုစီကြင်ညာကျိုးကုတ်အာထုတ်နိုင်ကြဂုံရာတည်သာဓုသာဓုသာဓုပါဗျာ